ကိုပိန်သေးဗျာဆရာမရှင်ဖွယ်တော့ခေါ်ပြီးပါဒီမှာမရတော့အရန်မွေးရခတ်နေပြီစစ်စစ်တာပါယူခဲ့ပြီနော်ဆရာမရှစ်ဖွယ်ကြောင်မင်းမကိုကူမင်းမဆိုတော့အစင်မပြေဘူးလေဆရာမရဲ့အဲ့ဒါသူကူမွေးမရမှာဒီမှာကန့်လိုက်ကြီးဖြစ်နေတယ်သူကူပေးမရမှာလို့ပါသွားပါ你没嘛没不一接，多少没嘛啥好来噻？ ဟုတ်ကဲ့ပါကြည့်တော့ဟုတ်哎，兄弟，我先把你过来要你别啦。哎， ဆရာမခေါ်ခင်ဟုတ်ကိုပိန်သေး ဆရာမဘာဖြစ်လို့လဲ ဒီမှာလေးမွေးရခတ်နေတယ်ကန့်လိုက်ကြီးဖြစ်နေလို့ကိုပေးပါဦးနော်ဒီကူမွေးပေးပါဦး ဟုတ်ကဲ့ဆရာမဟုတ် ချစ်ဖွယ်ငါ့ကိုကူနေပါဦး အေးပါငါကူယူရမယ်နော် ကျိုးစားပါတော့မကြောက်ကျိုးစားပါ ဟုတ်တာပဲဆရာမခလေးကောင်ဒီဘက်ရောက်နေတာ ဟုတ်တယ်အားကြောင့်မို့လေခေါ်လိုက်တာမျိုး ဟုတ်ဆရာမအဲ့လိုကျွန်တော်ခလေးကိုမွေးလမ်းကြောင်းတက်ပေးမယ်လေနော်ဆရာမအောက်ကနေမွေးပေး ဟုတ်ကဲ့ပါဟုတ်ကဲ့ ကျွန်တော်ဝင်မရမှာညာ 家里面嘛，弄不了嘞。 ချစ်ဖွယ်တော့ဝင်သေးရပဲကျွန်တော်တို့ဝင်မှာပေါ့ဗျာချစ်ဖွယ်ကြောက်မရဘူးကဲမကြရေး ကျိုးစားပါပါနော် အားရပါတော့ညစ်ထားပြီနော် 俺家那他老， ညစ်တာမကြညစ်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 တာအားဆိုင်တာအားရညစ်တာကုန်ရတာလေအိုးကြီးရောအဲ့ဒါမကြကြိုင်ဖို့ကြီးတော့ကြိုင်ဖို့မဟုတ်ဘူး 哦，一会儿还要要我了嘛？干嘛家？好干嘛？干嘛家？好阿三比干啥？好阿三比干啥？ မကြညစ်တာညစ် မင်းတို့မကြရင်ကျိုးစားပါပါနော် ဟုတ်ပြီညစ်တာညစ်တာဒီမမမီဆိုခလေးလိုက်တော့မှာပေါ့အဲ့မွေးတော့မညစ်တာညစ်တာ ကျိုးစားပါကျိုးလေးပွေး 拜年耶，拜年！你买嘛买米哈？ ဝင်းရလာ မိမရေမိမ ပြယောက်ျားရဲ့ ဒီနေ့ကတော့မလွယ်ဘူးမိမရေတော်တော်ပင်ပန်းတာဟောဒီကမိမလေးရဲ့မျက်နှာကိုမြင်တော့မှပဲကိုရင်ထဲမှာမောကိုပြေသွားတော့တာပဲ ဒီပါဦးငါမိမလေးဆိုတော့ဘာလဲမိမကြီးရှိလို့လားဟုတ်လား ဟာမရှိပါဘူးဘယ်ကမိမကြီးရှိရမှာတော့မိမရေ ဟွန်းနော်ရှိလို့ကတော့အကိုကိုတက်ပြစ်မှာသိလားကျုပ်ကတဝင်တူတတ်တယ်ဆိုတော့သိရမလားမုံတောင်ဝေစားမယ်ယောက်ျားတော့ဝေမယူနိုင်ပါဘူးလူကြီးရေပေးစားလို့ယူခဲ့ရတယ်ဆိုပေမဲ့ကျုပ်ကလေအကိုတကယ်ချစ်တာတော့အကိုကကျုပ်ကိုတကယ်ချစ်ရလား မိမလေမေးပြန်ပြီဒီမှာကိုကလေဟောဒီကမိမတယောက်တည်းကိုပဲအသေးရောအသက်ရောအားလုံးပုံပေးပြီးချစ်တာပါမိမရေနော်ဘယ်လောက်ချစ်လဲဆိုတာတက်သိပြမယ်လीနော် အကိုဒါဘာဖြစ်တာလဲအကိုပုံစံကြည့်ရလဲမတက်မတာနဲ့ဘာလဲဟိုရမ်းဖြစ်လာတာလားဟာလား မိမလေကိုဘယ်တော့ရံပြစ်ဘူးလို့တော့ဟိုဒါလေဟိုမကြချစ်လိုက်တာဟိုချစ်တယ်ဆိုဟိုလိုချစ်တာမဟုတ်ဘူးနော်ဟိုမကြကုတ်လိုက်တာအဲ့ဒါကိုပြောတာ မတ်ကြာဟိုမတ်ကြာဆိုတာဟိုကိုပိန်သေးရဲ့မိန်းမဟိုဘိုက်ကြီးတဲ့မတ်ကြာကိုပြောတာမလားဟို तू ကအကိုဘာလို့ကောက်လိုက်တာလဲ ဩမကြဒီနေ့ကလေးမွေးတာလေမိမရဲ့ဆီယမနော်ဖောလာကိုယ်တိုင်မွေးပေးတာအဲ့ဒါကလေးကမွေးရဖွာရခတ်နေလို့ကိုယ်တိုင်ဝင်ပြီးတော့မွေးပေးလိုက်ရတာ ဟ
အကိုကကလေးဝင်ပေးတယ်ဟုတ်လား ဟုတ်တယ်လေမိမရဲ့မက်ကြာအပြိုဘိုက်ကလည်းဖြစ်ဟိုကလေးမွေးဘူးတဲ့အတွေ့အကြုံကလည်းမရှိတော့တော်တော်မွေးရပွားရခတ်နေတာပြီးတော့ကလေးကလည်းခေါင်းပါတယ်ဟိုဒီကန့်လန့်တိုက်နေတာထွက်เสียကြီးတော့မထွက်ဘူးအဝမှာလေအဲပြူတိဖြစ်နေရတယ်မနှဲကိုလှန်ကားပြီးအတင်းကိုဆွဲထုတ်ခဲ့ရတာဟိုဒါပေမဲ့ကလေးမွေးတွေကလေဟိုပထမဆုံးအတွေ့အကြုံမို့လို့လားတော့မသိဘူးစိတ်ဝင်စားပြီးတော့ကောင်းတယ်မိမရဲ့ ကိုချက်ပွဲရှင်တော်ကလေးမွေးရတာအရသာတွေ့နေရပေါ့ဟုတ်လား အဲ့လိုမဟုတ်ဘူးလေမိမရဲ့ဟိုဒါအလုပ်သဘောပဲလေဟိုဇကပုံတော်ရှိရလေမိမရဲ့မမြင်ဝဆေးစရာတဲ့ အော်ရှင်ကမမြင်ဝင်နိုင်မြင်လာရတယ်ဆိုတော့တော်သဘောကျနေရပေါ့ဟုတ်လားကျမလေးရှင်အဲ့လိုမထင်ထားဘူးသိလားရှင်လေတော်အချက်မကောင်းတဲ့သူပဲ မဟုတ်ဘူးလေမိမအဲ့လိုမဟုတ်ပါဘူးမိမထင်တယ်လို့မဟုတ်ပါဘူးအဲ့လိုမဟုတ်ပါဘူး တော်ပြီရှင်ကျမကိုဘာမှလာရှင်းပြမနေနဲ့ကျမရှင်ကိုပြောထားပြီးသားယောက်ျားကိုဝေးမယူနိုင်ပါဘူးလို့အခုကိစ္စကလေကျမတော်ရင်နာတယ်သိလားကျမလေးရှင်နဲ့တော့မနေနိုင်တော့ဘူး မလုပ်ပါနဲ့မိမရဲ့အဲ့လိုမလုပ်ပါနဲ့မိမရဲ့တော့ တော်မဖဲရှင်ရဲ့ဟိုကိုင်းဒီကိုင်းလက်ကြည့်နေကျမတောင်းမထိနဲ့ရုံးနေဖဲ ဟာမိမရဲ့မလေးအဲ့လောက်ကြီးလည်းမကန်လိုက်ရပါဘူးမိမလာအောင်မယ်โอ้ ဟိုက်ကိုတေချာခယူးဆိုင်ကြနော်ဟုတ်ကဲ့ဒီလားအိတ်တဲ့ခါမှာလဲစောင်းအိတ်နော်ပြပြလေးပလဲလန်မျိုးအဲ့လိုမျိုးအိတ်ချင်းတလို့မအိတ်ရအောင်နော်ကြားလား ဆမ ရှင် ဆမတို့စားပါလာတယ်စင်းကကိုစားရောက်လာတယ်အာကျွန်တော်ယူလာပေးတာ ဟုတ်ကဲ့ကျေးဇူးပါရှင် ဟုတ်ကဲ့ပါခင်ဗျဟုတ် ဟဲမေနေမကောင်းလို့စိတ်ယူတင်ထားရတယ်တဲ့ဒုက္ခပါပဲ ဟိုဆီယမမေနေမကောင်းဆိုတော့ဆီယမပြန်ရမှာပေါ့နော် ဟုတ်တယ်ကျမခွင့်ယူပြီးပြန်ရမယ် ဒုက္ခပါပဲဆီယမရဲ့ကျမရဲ့မိဘမြန်ကြီးကလည်းပေါက်လို့ဆဲဆဲဖြစ်နေဘယ်လိုလုပ်ရမလဲ ဟုတ်တယ်ဆရာမပြောတော့ရွှေကြီးကလည်းမွေးတော့မှာဆို ကျမဘက်ကလည်းမွေးတော့မှလေးဆီယမရဲ့ စိတ်မပူပါနဲ့မေနေကောင်းတာနဲ့ကျမချက်ချင်းပြန်လာမှာပါတိတ်လည်းမကြတော့ပါဘူး ဆီယမပြန်မလာခင်ဟိုကျမတို့ခလေးမွေးခြင်းဘယ်လိုလုပ်ရမှာလဲ ချစ်ဖွယ်ရှိတာပဲသူမွေးပေးမှာပေါ့ ချစ်ပွဲယောက်ျားလေးဆိုတော့လေဟိုသူမွေးပေးရှက်စရာကြီးဆီယမ အဲ့လိုဒါကျမ်းမာကြီးပဲချက်စရာမှမဟုတ်တာချစ်ဖွယ်လည်းအရန်တော်တဲ့ကျမ်းမာကြီးမှုတစ်ယောက်ပါကျမမရှိခင်ချိန်မှာတော့ချစ်ဖွယ်ကယောက်ျားလက်သေးပေါ့ ဟာဟဲ့ရခေါင်းတွေထိုးဖွားနေတယ်ပေါက်တွေတန်းတွေကြလာအောင်မယ်အခုဖြစ်နေတဲ့ကိစ္စတိတ်ချစဉ်းစားအောင် စဉ်းစားနေရပဲကွာစဉ်းစားလို့မှမရတာကွာငါမင်းမမွေးကန်နေမှာကွာကျမတော့ဘုလားမြနေမကောင်းပြရတယ်လို့ အေးကွာတိုက်ဆိုင်ငါတို့မိန်းမတွေမွေးပြီးတော့မှနေမကောင်းဖြစ်ပါတော့လား ဟေ့နေမကောင်းဖြစ်တာအောက်ထားလို့ရမလားကွာမင်းရောက်လဲဟိုနေအဲ့ဒါတော့ကွာမင်းအပြစ်ပြောလို့မရဘူးကွာ ဟာဟဲ့ငါတို့မိန်းမတွေကိုမမွေးသေးပဲနဲ့အောက်ခိုင်းလာပြီးတော့ဆရာမတော့ဘုလားလာမွေးခိုင်းရောဟမ် ရမယ်ဟဲ့ဘိုက်ကြီးတယ်ဆိုတာအခုမွေးခြင်းမို့မယ်အခုမမွေးခြင်းအောက်ထားမယ်ဖြစ်မလားကွာမင်းကလေသူ့ချိန်နဲ့သူမွေးရဘွားတယ်ဟောဟိုမှာရွာလေကမငွေဘလူးမငွေကြည့်လားမငွေကြည့်အေးမငွေကြည့်ရွာလေမငွေကြည့်သူဆိုအိမ်သားတက်ချင်လို့အိမ်သွားတက်တာလေအီးလိုက်တယ်ခလေးပါဖတ်တာဘလို့မပြော အဲ့လိုမှသိကွာငါမိန်းမကပိုင်မကြည့်ခိုင်းပါဘူးကွာ အဲ့တော့မစိတ်ထိန်ပေါ့ကွာမင်းကလည်း ငါတို့ရွာမှာလဲဆီယာမလည်းပြန်သွားပြီအရက်လက်ကြီးတော်မကြီးကလည်းမရှိတော့ဘူးဆိုတော့ငါတို့မိန်းမတွေတော့ကုကေရမဲ့ပါပြီကွာ ဟုတ်ပါကွာ ဟာငါတကယ်ချင်းနေဟမ်လူစုံတက်ဆုံပါလားခေါင်းချင်းနေဆိုင်ပြီးတော့ဘာတွေပြောနေကြတာတော့ပြောသမောင် နောက်ရှက်ပဲကွာ လို့ကွာဆရာမနော်ဘောလာလေသူ့မိနေမကောင်းလို့လေမျိုးပြန်သွားတယ်အဲ့ချိန်မှာပဲငါတို့မိန်းမတွေမှာနေစီလာစီဖြစ်တယ်မွေးလို့ဖို့ဒုက္ခရောက်အဲ့ဘလုံးဘလုံးမွေးရမှလည်းမသိဘူးစိတ်ညစ်ထိုင်ပြောနေကြတာ ဩဒါများကွာရှည်ဝေးများစဉ်းစားနေသေးတယ်ငါမွေးပေးမှာပေါ့ မင်းမွေးမယ် အေးလေငါဒီရွာရဲ့ကျမ်းမာရေးမှုလေကွာနော်အဲ့တော့ဒီရွာမှာရှိတဲ့လူတွေအားလုံးရဲ့ကျမ်းမာရေးကိစ္စမှန်သမျှငါနဲ့သက်ဆိုင်နေကွာအဲ့တော့မင်းတို့မိန်းမတွေရဲ့ကိစ္စလည်းငါကိစ္စပဲပေါ့ဟုတ်တယ်မလားအဲ့တော့မင်းတို့မိန်းမငါမိန်းမပဲနေပါဦးဘယ်လိုပြောလို့အဲ့လိုဒေါသတွေထွက်နေရလဲငါဥမာပြောတာပါဟိုငါမင်းတို့ရဲ့တငယ်ချင်းလေကွာဟိုအဲ့တော့မင်းတို့ရဲ့အပူကလည်းငါအပူပဲပေါ့မဟုတ်ဘူးလား ဟဲ့မင်းကကလေးမွေးပဲပြောအောင်မင်းကတောက်ဖို့ဆံမမဟုတ်လား ဩတာဘောဆရာမတော့လည်းမဟုတ်ဘူးကွာဒါပေမဲ့တာဘောပညာချက်တွေကိုငါလေ့လာဘူးလေကွာဟဲ့
မင်းတို့တွေရှေ့ဝေးဘာမှကြည့်မနေနဲ့နော်မတ်ကြကိစ္စတော့ကဆရာမနော်ဖောလာကိုယ်တိုင်မွေးပေးတာလေရမှမရတာမင်းငါဝင်ပြီးတော့ကူမွေးပြီးတော့မှခလေးကဖြို့ဆိုထွက်လာတာဗျာ ဟေ့ရအပိုးတွေပြောမနေနဲ့မင်းဘေးကကူတာပဲရှိတယ်တကယ်တမ်းမွေးသွားတာဆီယာမနော်ဖောလာဝေးသွားတာဟေ့ရ တန်းကြောင်မင်းဘာမှမသိရွယ်နဲ့ရှောက်ပြောမနေနဲ့နော်မတ်ကြကိုလည်းသွားပြီးမေးကြည့်လိုက်အောင်ဆရာမနော်ဖောလာမွေးပေးတာလားငါမွေးပေးတာလားဆိုသွားမေးကြည့်လိုက်မင်းဒီမှာရောက်ပညာရဲ့တစ်ခုဆိုတာအမြဲတမ်းလေ့လာနေရမယ်သင်ယူနေရမယ်အုံနောက်ကိုအမြဲတမ်းသုံးနေရမယ်နော်အေးမင်းတို့နားလည်အောင်ငါပြောမယ်ဆိုရင်ငါတို့ငငယ်တော့ကွာငါတို့တွေကနန်းနိုင်ပြန်ရတယ်အေးအဲ့ဒီအချိန်မှာဘသူကနန်းအများဆုံးရလဲပြော ဟောအဲ့ဒါတော့မင်းပေါ့ကွာမင်းကလည်းဒါပဲလေဟေ့အဲ့ဒါလည်းဘာမှမဆိုင်ဟိုကကနန်းနိုင်တာအခုကခလေးမွေးမှလေကွာ သဘောတရားညာအတူတူပဲနော်ငါမက်ကြောကိုမွေးပေးတဲ့အချိန်တုန်းကလည်းငါမက်ကြရဲ့မျက်နှာကိုကြည့်ပြီးတော့မွေးပေးခဲ့တာမဟုတ်ဘူးအေးမင်းတို့မိန်းမတွေခလေးမွေးတဲ့အချိန်ကြလို့ရှိရင်လေငါမင်းတို့မိန်းမတွေမျက်နှာကိုကြည့်ပြီးငါမွေးမှာမဟုတ်ဘူး ဟိုဆိုပါမင်းကငါတို့မိန်းမမျက်နှာကိုကြည့်ဘာကိုကြည့်ပါလဲ ဟောကြည့်ပါလေ ဒီကောင်နေဟမ်မင်းတို့ကတရားသဘောကိုနားမလည်ဘူးပဲအေးအောင်ဖြစ်စဉ်ကိုကြည့်ပြီးငါမွေးမှာနော်ခလေးကဘလို့အခြေအနေရှိတယ်ခလေးကဘယ်ကနေထွက်မလဲနော်ငါအဲ့ခလေးထွက်လာမဲ့နေရာကိုပဲငါစူးစက်ကြည့်ပြီးတော့ငါသိချာမွေးတာ အဲ့ဒါကနန်းကြီးမဟုတ်ဘူးလေကွာကနန်းကြီး သဘောတရားအတူတူပဲလို့သဘောတရားအတူတူပဲနော်မင်းတို့ကတရားတွေပဲမနာဘူးကြဘူးလားတရားသဘောကိုမင်းတို့တွေမသိကြဘူးလားဟမ်ဒီမှာရောက်လောကကြီးမှာငါသူတစ်ပါးယောက်ျားမိန်းမဆိုတာမရှိဘူးလောကကြီးမှာရုပ်ရည်နန်းရည်နှစ်မျိုးပဲရှိရယ်နော်အေးအဲ့ကြောင့်ငါစေးကူးလို့ရှိရင်လည်းငါရုပ်နဲ့နန်းနှစ်မျိုးကိုပဲကူတာဥမာပြောရရင်ကွာလက်ပေါ်မိန်းမငါမိန်းမရဲလို့ငါတတ်မှတ်တာမဟုတ်ဘူးနော်ငါရုပ်နဲ့နန်းကိုပဲကူတာမင်းတို့မိန်းမရေငါမိန်းမရေငါခွဲကြတာမဟုတ်ဘူးကဲတော်ပြီကွာဟဲ့မောတယ်နော်မင်းတို့ကောင်တို့ရှင်းပြနေတယ်နားလေမဲကောင်တွေမဟုတ်ဘူးနော်ငါအခုအဘကျော်ကိုတွားပြီးတော့စေးကူမှာအေးဒါပေမဲ့အဲ့ဒီအဘကျော်ကိုလည်းငါအဘကျော်လို့မြင်တာမဟုတ်ဘူးရုပ်နဲ့နန်းလို့ပဲငါမြင်တာနော်အဲ့တော့မင်းတို့ကောင်တွေမင်းတို့ရဲ့မိန်းမကိုငါနဲ့မွေးခြင်းလဲမွေးမမွေးခြင်းလဲနေအေးစကားမစတစ်ခုတော့ပြောလိုက်မယ်နော်ဒီတရွာလုံးမှာလက်သေးဆိုလို့ငါတယောက်ပဲရှိတာနော်ကောင်းတော့ဖြစ်စဉ်ကိုစဉ်းစားနော်ဖြစ်စဉ်ကဖြစ်စဉ် ချစ်ဖွယ်ပြောသွားတယ်ဟုတ်တော့ဟုတ်တယ်လို့ပဲကွာ ဘာဟုတ်တာလဲလို့ဟမ် ငါတုံးဒီကောင်ပြောတာမင်းကြားလားဟမ်မင်းတို့မိန်းမတွေကိုမျက်နှာကိုမကြည့်ဘူးတဲ့ဖြစ်စဉ်ကိုကြည့်မှာဖြစ်စဉ်နဲ့ အေးဒီကောက်တော့ပြစ်စင်ငါတို့တွေကကျွတ်စင်ကြီးဖြစ်နေတာကွာကျွတ်စင်ကြီး ဒီမှာရောက်နေမင်းတို့မိန်းမတွေကိုဒီကောင်နဲ့မွေးခိုင်းခြင်းမွေးခိုင်းမမွေးခိုင်းခြင်းနေငါတော့ငါမိန်းမကိုဒီကောင်နဲ့လုံးဝမအပ်ဘူးလုံးဝမအပ်ဘူးဒါပဲ ကောင်းတယ် မလီချောလိုက်တာငါသားလေးမွေးလိုက်ဒီလိုမျိုးချောလေးမွေးလာ ရွှေကြီးနေတာဘာလုပ်တာလဲဟမ် ပုံကတ်နေရလေဘာဖြစ်လို့လဲဒီမှာကြည့်ပါဘလောက်ချောလဲအဲ့ဒါခလစ်ဖီ ဘာ အော်ဖြစ်ချင်တာကိုပြောတာပါဟိုသားလေးကိုလေဟိုချောလေးဖြစ်စေချင်တော့မင်းသားပုံခဏကြည့်နေတာရှင်းရုပ်ကြီးပဲနေတိုင်းကြည့်နေရှင်းလို့ဘလူးတစ်ပတ်ရုပ်လေးထွက်လာမှာပေါ့ ရွှေကြီးနေဘာစကားပြောလိုက်ကြလဲနေငငယ်တုန်းကလည်းချစ်ဖွယ်ကိုတစ်ဖက်သက်ကြိုက်တယ်နေအခုလည်းမင်းသားကိုကြိုက်နေပြန်ပြီလားဟမ် ဟောမင်းသားကိုကြိုက်တာဘာဖြစ်လို့လဲရှင်းရလေယောက်ျားကြမှာတိုးဝင်တိုးနေပြန်ပြီ ဟဲ့ရွှေကြီးနေဟာငါရဲ့မိန်းမဖြစ်နေနင်ဘယ်ယောက်ျားမှကြိုက်စရာအကြောင်းမရှိဘူး ဟောရင်ထဲကကြိုက်တာလေရင်ထဲကကြိုက်တာအပြစ်ပါဖောက်ပြန်နေမှာမဟုတ်တာဘာဖြစ်လို့လဲ ဟဲ့နေစိတ်ကအခုဖောက်ပြန်နေတာလေဖောက်ပြန်နေတာနေစိတ်ကဖောက်ပြန်နေတာ အမလဲတော့ဘာဖြစ်နေတာလဲဘာမဟုတ်တယ်လေဘာလို့ရေးကြီးခွန်ညာလုံနေရလဲကြောက်ကညံ့တာပါငငယ်တဲ့ကလေချစ်ဖွယ်ကိုရအောင်ယူအခုတော့လေဘေးကယောက်ျားကလေထစ်ကနေဆိုဒေါသကလည်းထွက်တဝင်ကလည်းတုံဟောနဘုံနစားကလည်းအရန်လုံနေ အဘာဖြစ်လဲဟမ် အားကြောင့်လေအခုဆိုဆူတောင်းနေမွေးလာတဲ့ကလေးကိုသားလေးဖြစ်ပါစေပြီးရတယ်လေပြေတီဦးလို့ချောလေးမွေးပါစေလို့ဟောပြေတီဦးနဲ့မတူလဲကိစ္စတော့မရှိပါဘူးချစ်ဖွယ်နဲ့တည်းချောတာ အော်ပို့ဆိုသွားပြီဒီစကားတော်တော်လွန်လာပြီနော်ကျွတ်ကြီးနင်မွေးလာတဲ့ကလေးလာလေချစ်ဖွယ်နဲ့တူတူကနိယုံကတတ်မှာ အောင်မဲတက်လေတက်ကြည့်လိုက်ပါ တတ်မှာငါတတ်မှာနော်အေး ရှင်တက်လို့ကျမသေသွားတယ်ကျမကလေးကတော့ချစ်ဖွယ်နဲ့တူနေအောင်ပါပဲ ကျွတ်ကြီးကလှောက်လိုက်တော့မယ်နော်ကလက်ပါတော့မယ်နော်အေးနင်ဘတ်ကြီးလို့ငါမလုပ်တာနင်ဘတ်ကြီးလို့မလုပ်တာ လိုက်ကြပါလို့ကြောက်ကြမလား
ငါလုံးတော့မယ်ငါစိတ်ကသိတယ်နော်ကျွဲကြီးနေတတိထားနေကျပွဲတွဲမယ်အဲ့ကောင် လာခေါ်မဲ့လင်ကိုမျောနာပါအဲ့ဒါဆိုလဲဘာလို့မူနေသေးလဲဟိုနေ့ကလာခေါ်တော့လိုက်သွားလိုက်ပါလားအဲ့တော့ကွာမလေးရှင်းမလေးနဲ့မူနေပြီးတော့ခုမှလေဘင်းကိုကြိုးကြမတက်မျောနေတာ အမေကလည်းအမေဘက်ကိုချင်းစာကြည့်လေအဖေနဲ့အမေရိုက်ဖြစ်တော့ကအမေအိမ်ပေါ်ကဆင်းသွားတဲ့အချိန်အဖေလာပြန်ခေါ်တော့ရောအမေချက်ချင်းပြန်လိုက်သွားလို့လားလို့ ဘယ်လိုက်ပါမလဲနည်းနည်းပပတော့မူပေးရတာပေါ့ သမီးလည်းအဲ့လိုပဲပေါ့နည်းနည်းပါးပါးတော့မူဝသေးရပေါ့ အေးမူဟိုကလာမခေါ်တော့မှခက်တွေ့နေမယ်နော်ခုတော့မျောကလေဘင်းကကြိုးကြ ကိုပြန်လာခေါ်မှသမီးသိဟာတွေ့လားအခုလာခေါ် ကျွန်တော်လာအောင်မေကိုပြန်ခေါ်သွားမယ်နော်မင်း ခေါ်သွားတော့ ပြင်စမ်းမအောင်လာခေါ်ရပြောရအောင်ဘယ်သူကပြန်လိုက်မယ်လို့ပြောလို့လဲ ဩမိမရဲ့ကိုတောင်းမှန်ပါတယ်နော်ကိုနဲ့ပြန်လိုက်ခဲ့မိမမရှိရင်ကိုတကယ်ကိုမနေတတ်လို့ပါ မနေတဲ့တခြားသူခေါ်နေပေါ့ မိမလည်းကိုကဘသူ့ခေါ်နေရမှာလဲကိုကလေဟောဒီမိမတယောက်တည်းဟိုပဲချစ်တာမိမရဲ့နေရာမှာလေဘသူ့မှအစာမထိုးနိုင်ဘူးဟုတ်ပြီလား ပို့တယ် မဟုတ်ဘူးမိမရဲ့တကယ်ပြောတာပါမိမမရှိတဲ့ညတွေလေကိုအိတ်လို့မရဘူး ကြဘိုးကိုက်လို့နေမှာပေါ့ ဟာဘေးရတာကြဘိုးကိုက်ရမှာတော့မိမကိုလွမ်းလို့မိမကိုချစ်လို့နော်မိမနော်ဟိုနောက်ဆိုရင်လေမိမမကြိုက်တာကိုဘာတစ်ခုမှမလုပ်တော့ဘူးလေနော်မိမကိုအတက်နိုင်စိတ်ချမ်းသာအောင်ထားမယ်ဟုတ်ပြီလား တကယ်နော် တကယ်ပေါ့ နောက်တစ်ခါကျုံမကြိုက်တာတော့တကယ်မပေါင်းတော့ မလုပ်ပါဘူးဆိုနော် လောက်မယ်ရှင်ဒီဘက်လာအမေကနေပြန်လာပြီလား ငါဘယ်ကပြန်လာလားပေါ့ အမလေးလှအောင်မဲ့ပြန်လာလို့ရှင်ချစ်ဖွယ်မျက်နှာရပြုံးဖြီးနေရပဲ ရှင်းမလားမဖြစ်နေရလဲတချင်းနေစမ်းပါ အေးပါ ဒါနဲ့ချစ်ဖွယ်ဆမ်းမတော်ဖော်လာတဲ့တင်ရောဘာကြားသေးလဲ ဟေးယာဆရာမသတင်းလည်းဘာမှမကြားပါဘူး ဒုက္ခပါပဲဟဲ့ငါဖိုက်ကလည်း9လကျော်လာပြီဟာဆမ်းမတော်ဖော်လာပြန်မလာရဲ့ငါဘယ်သူနဲ့မွေးရမလဲမသိတော့ပါဘူးခဲ အိမ်ကကျွဲမကြီးကတော့သူကသူမွေးတော့တာပဲ ဟဲ့လာအောင်မယ်အဲ့ဟာတလိမ့်ဆန်လေသူကသူမွေးမှာပေါ့ငါလူဟဲ့ကိုယ့်ဘာသာကိုမွေးလို့မရဘူးပြီးတော့ငါအပြိုပိုက်ချက်ပဲတကယ်လို့လေဆရာမတော်ဖော်လာပြန်မလာငါ့ကိုနင်မွေးပေးစမ်းပါဟဲ့နော် ဟိုအဲ့ဒါဟိုအဲ့လောက်မလွယ်ဘူးက ဟဲ့နင်ကငါယောက်ျားမွေးတော့တော်တော်ခံချင်နေရပေါ့လေဟုတ်လားဒီမှာငါတို့ပြောထားပြီးသားနောက်ဘယ်မိန်းမအောင်မှမမွေးပေးရပါဘူးလို့ပြီးတော့လေရွာရလူလည်းပြောလိုက်အောင်ငါယောက်ျားကလေကျမ်းမာရေးမှုတောက်ဖွားချင်မှာမဟုတ်ဘူးလာယောက်ျားသွားမယ် ဟဲ့ညညကိုခေါ်ထားတယ်မလားမလာသေးပါလားနောက်ကျလိုက်တာအေး ခေါ်ထားတယ်လေလာမယ်တော့ပြောတာပဲ ဟုတ်လား ဩသူ့ယောက်ျားငမှုရင်းနေလို့နေမှာပေါ့ ဟောဟိုမှာမြင်လာပြီ ညညရဲ့နောက်ကျလိုက်တာဒီမှာလူကစုံနေပြီတော့ အေးဟဲ့အိမ်မှာငမူးကောင်ရင့်နေလို့ ထင်သားပဲ ကဲနေပူတယ်တဲတဲသွားအောင်လား အေးဟုတ်တယ် ဒီနေ့ကနှစ်ပြည်တော့ဗျာ မွေကောင်းရရှင်မမွေ အမောပြေသွားပဲနော်ချစ်ဖွယ်ပြောရတော့လေဆရာမတော်ဖော်လာတဲ့တင်ကိုဘာမှမကြားဘူးတဲ့ ဟာဆရာမပြန်မလာဘူးဆိုရင်ကျုပ်တို့တွေဘယ်လိုလုပ်ကြမလဲ ဆရာမပြောတာချစ်ဖွယ်မွေးပေးမှာတဲ့ ဖြစ်ပါမလားသူတော်ပါဆရာမဟုတ်လား ဟိုကျုပ်မွေးလုံးကတော့ဆရာမနော်ဖောလာကိုချစ်ဖွယ်ဝိုင်းကူပေးတာအဆင်ပြေပါတယ်တော့ချစ်ဖွယ်ရတော့ပါတယ်အမလေးကျုပ်ဖြစ်လေဘိုင်းနာနာနဲ့လေသူ့ကိုကုတ်ဆွဲပြီးတော့ညှစ်တာကလေးမွေးတဲ့ကျုပ်ထက်တော့ तू ကပုံနာပါနေ ဆရာမပြန်မလာတော့လေချစ်ဖွယ်မွေးပေးမယ်လို့မထင်နေနဲ့ဩသူ့မိမလှအောင်မယ်သဘောတူမှာမဟုတ်ဘူးကန့်ကွက်အောင်မှာ ဟဲ့
ဘာကန့်ကွက်စရာရှိလို့လဲသူ့လို့သူ့လုပ်တဲ့ဟာကို အမကလည်းမကြမွေးတော့ကဆိုရင်လောင်းမဲ့အိမ်ပေါ်ကဆင်းသွားတာသူတိတ်တဝင်တိုးတတ်တာ ဟုတ်တယ် ဟဲ့ဘာသဝင်တိုးစရာရှိလဲအေးသူ့ယောက်ျားနဲ့ကျုပ်တို့နဲ့ဟိုဟာတူကပြစ်မှာမဟုတ်တာဘယ်တိုးစရာရှာလို့ အဲ့လေတိုးချင်းတို့ကျုပ်တို့လင်နေတိုးရမှာပေါ့တော့ဘာလို့လဲဆိုတော့ချစ်ဖွယ်ကကျုပ်တို့ဟိုကိုင်းဒီကိုင်းလုံမှာမှန်အဲ့ဟာပြောတာလေကျုပ်ယောက်ျားလက်ပွားကလေချစ်ဖွယ်မွေးမှာသဘောတူမှာမဟုတ်ဘူးတော့ ပန်ကြောင်းလည်းဘာဖြစ်လဲအတူတူပဲဒါမဲ့လေကျောက်ကချစ်ဖွယ်မွေးပေးတာလားခန့်ချင်တဲ့တက် အပြိုတော့အကျင့်နဲ့မပြောက်သေးဘူး စိတ်ပြီးတော့စိတ်ကူးရင်နေတာမဟုတ်ပါဘူးမရဲ့ဟိုလေရွှေကြီးကလေချစ်ဖွယ်ကိုယုံတာတော့သူကလူကောင်းပါမအဲ့ဒါပြောတာ ဟုတ်ပါပြီဟုတ်ပါပြီ အဲ့ဟာတော့လေကျုပ်လည်းချစ်ဖွယ်ကိုယုံတယ်ကျုပ်ကလေသူ့ကြောင့်ကောင်းကောင်းတည်ရတော့ အေးပါသိရပါဘောညီကချစ်ဖွယ်နဲ့ချင်းတွေ့ဘူးတာကို ပြောတာမဟုတ်ဘူးလေကျုပ်ကချစ်ဖွယ်စိတ်တက်ကိုယုံတယ်လို့ပြောတာ အေးပါငါလည်းအဲ့ဟာပဲပြောတာပါဟဲ့အဟွာကမပြောပါဘူး ခုနကလည်းစိတ်လို့ထည့်ပြောလေ ဒါပေမဲ့လေကျုပ်ကတော့ယောက်ျားတစ်ယောက်ကခလေးမွေးပေးမယ်လို့တွေးလိုက်ရင်ကြောချက်နေတော့ဟိုမြင်ဒီမြင်နဲ့ရှက်စရာကြီး ညီရရှက်တယ်ဟဲ့လားညီဆိုဒီမှာမရှက်တဲ့နေရာမရှက်ပဲအခုမှရှက်မနေနဲ့ အော်အဲ့ဒါကြောက်လင်လေတော့ ဟုတ်ပါလေမိသားလေ ကဲပါရည်ရွယ်ကြီးမနေကြတော့ကျုပ်တို့ဘာဆက်လုပ်ကြမှာလဲရွာမလေအရက်လက်တရားလည်းမရှိပါပွားစိတ်ကမှလည်းဆရာမမရှိဒီကြားတဲ့ချစ်ဖွယ်မွေးပေးမယ်ဆိုတော့လေအိမ်ကယောက်ျားရသဘောတူမှာမဟုတ်ဘူးဘာဆက်လုပ်ကြမလဲ ငါတို့ဒီလိုလုပ်ကြမလား ဘယ်လိုလုပ်ကြမလဲ ငါတို့တွေဥက္ကဋ္ဌစီသွားပြီးငါတို့အခက်အခဲတွေကိုစမ်းသပ်ထောက်ပေါ်ကြမယ်လေအဲ့ဆိုဥက္ကဋ္ဌလည်းတစ်ခုခုလုပ်ပေးမှာပေါ့တော့ အဲ့ဒီအကြံကောင်းတယ်အဲ့ဒါဆိုဥက္ကဋ္ဌတာဘောဆရာမရှာပေးလိုက်တယ်နော် အေးဟဲ့အဲ့ဆိုအဲ့အကျန်စီကိုအမြန်ဆုံးအကောက်ထဲပေါ်ကြမယ်ဟဲ့ မေလူရပါအောင်ကြီးရရတော့ဝင်ဒီကြည့်ပါအောင်ကြီးရတော့ဝင်ဒီကြည့်ပါအောင်ကြီးရဒီရပါအောင်ကြီးရရတော့နေစတဲ့ဓမ္မတော်မှာဘိုင်းတဲ့ကားကဓမ္မတော်မှာဘိုင်းတဲ့ကားကဓမ္မတော်မှာနေစတဲ့ပညာတော်နဲ့စတဲ့ဟောလေလို့ဆဲလာဖွာရဟောလေလို့ဆဲလာဖွာရပညာတော်ကိုမျက်စောင်းတော့ဓမ္မဆရာမမရှိရခွဲတော်ဝါလုံးခွဲရမှာလားခွဲတော်ဝါလုံးခွဲရမှာလားဓမ္မဆရာမမရှိရဟောဆရာမရဲ့ဘူးခွဲပေးမယ် ရေတောက်စားကြီးအမလေးရေတောက်စားကြီးကျမရေဘူးဝဲပေးမယ်ယောက်ျားကြီးရဲ့လက်ထဲမှာမတို့မတန်းတန်းတန်းကျမတို့မတန်းတန်းတန်းယောက်ျားကြီးရဲ့လက်ထဲမှာယောက်ျားကြီးရဲ့လက်ထဲမှာကျမတို့မတန်းတန်းတန်းယောက်ျားကြီးရဲ့လက်ထဲမှာကျမတို့မတန်းတန်းတန်း စဉ်းစားပေးပါကျုပ်တို့မှာကရှင်းတဲ့ထိတ်ထိတ်ကျုပ်တို့မှာကရှင်းတဲ့ထိတ်ထိတ်အုတ်ကြီးကပဲစဉ်းစားပေးပါတာဘောတမပကြည့်တာမပိုင်တွေကိုပတ်သူဖောင်းလဲမပိုင်တွေကိုပတ်သူဖောင်းလဲတာဘောတမမရှိတာကျုပ်တို့ဘယ်မှာများအကိုစရာအုတ်ကြီးကလည်းဝင်ပေးပါလားအုတ်ကြီးကလာဝင်ပေးပါလားကျုပ်တို့ဘယ်မှာအကိုစရာယောက်ျားတွေရဲ့တာဝန်ဟာသူတို့တွေပိုက်ကြီးဖို့ပဲသူတို့တွေပိုက်ကြီးဖို့ပဲယောက်ျားတွေရဲ့တာဝန်ဟာနော်ဘောလာလေးဝင်ပေးပါစစ်ပွဲဝဲလာလို့စစ်ပွဲမွေးတာအတော့မရှိတော့ဘောလာလေးဝဲပေးပါတော့ဘောလာလေးဝဲပေးပါစစ်ပွဲမွေးတာအလုံးမရှိစစ်ပွဲမွေးတာအလုံးမရှိတော့ဘောလာလေးဝဲပေးပါဟဲ့နော်လားဟဲ့ကျွေးလားဟဲ့ကျွေးလားဟဲ့နော်လားစစ်ပွဲလုံးမရှိဟဲ့ လက်ထဲမှာကျမတို့ရဲ့တန်းတန်းတန်းကျမတို့ရဲ့တန်းတန်းတန်းယောက်ျားကြီးရဲ့လက်ထဲမှာ ရှင်တို့အော်တဲ့ကြွေးကြော်တန်းကျမကလည်းလက်ခံပါဘူးရှင်တို့အော်တဲ့ကြွေးကြော်တန်းကျမကလည်းလက်ခံပါဘူး ချစ်ဖွယ်လေးနဲ့မွေးမယ်ဆိုလှအောင်မယ်ရဲ့အဆုံးဖြတ်ပါပဲမောင်ချစ်ဖွယ်နဲ့မွေးမယ်ဆိုလှအောင်မယ်ရဲ့အဆုံးဖြတ်ပါပဲ သူတို့ပြောတာကြားတယ်နော်ရှင်သွားမွေရင်သိပြီးသားမှန်သူတို့ပြောတာကြားတယ်နော်ရှင်သွားမွေရင်သိပြီးသားမှန် နားရဲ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 ဟာမစွမ်းနဲ့လေဟာဟမ် အခုဘာဖြစ်တာလဲဟမ်အိမ်မက်မက်နေရလား အော်ဟုတ်သားပဲအိမ်မက်မက်နေရပဲအိမ်မက်ကလည်းကွာကြံ့ကြံ့မှန်မှန်ရွာတွေကပိုက်ကြီးတွေကလေဟိုကိုနဲ့ခလေးမွေးကျင်လို့ဆိုပြီးတော့ဥက္ကရာအင်ဂျီမှာတွားပြီးစန္ဒပြနေတာတဲ့ဟိုအဲ့ဒါနဲ့ဟိုကိုလည်းရောက်သွားရော အဲ့ဒါနဲ့မွေးပေးမယ်လို့ပြောလိုက်တယ်ပေါ့ဟုတ်လား ဟမ်ပြောပါဦးပြောစရာလားဟိုအဲ့ဒါနဲ့ကိုလည်းရောက်သွားတော့လေအဲ့ဒါမိမကိုကိစ္စမဟုတ်ဘူးဝင်မပါနဲ့ဆိုပြီးတော့နေရွယ်ဆွဲပြီးတော့ကိုပြန်ခေါ်သွားတာအဲ့ကြောင့်ကိုကနာတယ်လို့အော်နေတာ အိမ်မက်ထဲမှာမလို့နော်အပြင်မှာသာလေများများတော့မွေးပေးမယ်လို့ပြောလိုက်လို့ရတော့လေ အာနာတယ်မိမရဲ့အခုမှပဲတကယ်နာတော့တယ်ဟာ
ကဲလာပါမိမရဲ့ပြန်အိပ်ရအောင်နော်ဟေးဘာဖြစ်လဲ ဟုတ်ပါဘာမိမလေးဘိုင်းလာပြီခလင်းမို့အခက်ခဲပြင်လို့တကယ်ကြီးပြီးတော့ဟိုဘိန်းနာလူတွေဝိုင်းလို့ပေးတာပဲတော့သူတို့လည်းမလုပ်တဲ့တော့လေခလီရောလူကြီးရောအသက်နဲ့ဖြစ်နေတဲ့တကယ်ကြီးလုပ်ပါတကယ်ကြီး ပြောဘလို့ဖြစ်တာလဲမင်းတို့ဟိုရက်ကမှလက်တယ်သွားချကြရလေမရဘူးလား ရှားလို့လည်းရှားနေတဲ့တကယ်ကြီးဟိုတော့မိမကောက်ခွန်ငါကြီးဖြစ်တာတကယ်ဘိုင်းနာလာတော့ပြီးတော့ခလီကကန့်လာတစောင်းလည်းမသိဘူးတကယ်ကြီးအဲ့ဒါဖြစ်နေတာပြီးတော့ခလီရောလူကြီးရောအသက်နဲ့ရှိရဆိုကိုကြည့်ပါတကယ်ကြီးလုပ်ပါလားငွေပေးပါကွာ ဆရာမနော်ဘောတာလည်းမရှိဘူးလေကွာငါတယောက်တည်းကတော့ဘယ်လိုလုပ်ပြီးအဆင်ပြေမှာတော့ အဆင်ပြေပါလေတကယ်ကြီးဟိုမကြောက်လေမင်းမွေးပေးတော့လေပေးနာနေမွေးပေးတာမပြုတ်ကနေထွက်လာဆိုခလေးကမင်းတက်နိုင်ပါလေတကယ်ကြီးကိုကြည့်ပါတကယ်ကြီးလုပ်ပါတော့ ဟေးမဖြစ်ဘူးနော်ငါမိမအောင်လေလေငါနောက်ထပ်ခလေးမွေးမပေးတော့ပါဘူးလို့ငါဂရီပေးထားတယ်ဟိုမလုပ်ပါနဲ့တကယ်ကြီးငါမိမတော်တော်အသက်နဲ့ဖြစ်နေလို့ပါကိုကြည့်ပါတကယ်ကြီးနော် ချစ်ဖွယ်ဟာဒီချိန်မှာမင်းမျက်နှာကိုကြည့်နေတယ်လေနော်သူ့မိမမျက်နှာကိုပဲကြည့်ရမှာလူလေးရဲ့အသက်တစ်ချောင်းကဲကောင်းပါလေကွာလောက်ပါကူညီပေးလိုက်ပါ လုပ်ပါတကယ်ကြီးနော်ဟိုငါမိမအသက်တစ်ခုဖြစ်သွားလို့မင်းမကူညီမင်းကငါလူသားမှုနဲ့ဖမ်းချုပ်ခိုင်းပါနော်တကယ်ကြီး မင်းရလေကွာငါနဲ့ဘာဆိုင်လို့လဲ ဟိုလုပ်ပါကဲလူတွေကူညီပါတကယ်ကြီးနော်လာပါတကယ် ချစ် ကြီး ဖွယ် နော် ဟာကူညီပေးလိုက်ပါဟိုမှာတော့တိုင်အောင်ကနေလှုပ်လို့ပါမဖြစ်တဲ့နာတွေဖြစ်ကုန်ပါလှုပ်ပါလှုပ်ပါလှုပ်ပါကွာ ကွာလာငါတန်းတော့ကျူးသားပဲဟာလား မိမရဲ့လာပြီချက်ပေါ်လာပါလေချက်ပေါ်ပေါ်လာလေဒီကလူတွေရမ်းများနေကဲမဆိုင်လို့ထွက်မဆိုင်လို့ထွက်အုံးစိတ်ငါခုံလေးယူပြီနော်ဩအမကျွန်တော်နဲ့ကူပြီးတော့မွေးပြီဟုတ်ပြီလားဟုတ်ရှိကျွန်တော်ရေလို့တော့ပဲနော်ဒုက္ခပဲကွာ ချက်ပေါ်ပါလေမိမနော် ဟဲ့ဘယ်တော့ဘာလုပ်နေလဲထွက်လေ ငါမိမနေငါ ခဏမွေးတာမင်းနဲ့ဘာဆိုင်လို့လဲထွက်မရဘူးထွက်အဲ့ရောက် 你看，我把牙我把这个，我弄哪个？来，罗下搞这回 ဟေး 阿公没得 အေးပါ 啊，拿来着，一把，哎，那不对呢， အေးပါငါမွေးပြီးပါမယ်ကဲလေလာနေဘက်ကငါအရင်ရှိနေတယ်လေလာကြာလားပါနေကြရလားဟမ်ရရလားဘာလဲဟာအိုးနေရလေဟာကျွန်တော်လည်းကားမှာဗော 拿来着， မတင်သူတင်มาနေလေးနှောက်ထားပေးတော့ 拿来着， အေးပါတော့ခဏနေကြွတော့ကဲဒါပါငါနေမွေးလည်းကြောင်းကြည့်ရမယ်ဟုတ်ပြီလားဆောက်နေကားလားအေးညစ်တာနော်အေးမွေးလည်းကြောင်းလည်းကောင်းပါလေဟာဟမ် ရေမောပေါက်ပြီဘလီမင်းတော့တက်စဲတဲ့ဘူးတော့တော့ကွာအော်ဖြစ်စင်ငါဘဝအမလေးထွက်စားဟုတ်ကောဟိုညစ်တာနော်ညစ်တာမနေ့တစ်ချက်တော့ကူညီပေးဟုတ်ပြီဟိုထုံးမယ်ခေါင်းလိုက်တော့လာပြီခေါင်းထွက်နေပြီအေးညစ်တာမဘူးညစ်တာဟုတ်ထွက်လိုက်ဟဲ့မွေးပြီဗျာ这回 ဟေးအေးမွေးပြီ ဟဲ့ညီတို့တီးပြီးကြပြီလားတမြန်လေးကမပွေခလေးမွေးသွားပြီးမိန်းခလေးမပွေရောခလေးရောကျမ်းပါတယ်တိလားကျုပ်ကလေသူ့မွေးဖို့လိုသေးရထင်နေတာတော့ဟုတ်တယ်ရုတ်တရက်ကြီးဘိုင်းနာလာပြီးစောမွေးသွားတာဟဲ့ညီတို့မပွေကိုဘယ်သူမွေးပေးတယ်တင်လား ဘယ်သူမွေးပေးရလဲဆရာမတော်ဖော်လာပြန်ရောက်ပြီလား ဘယ်ရလားချစ်ဖွယ်မွေးပေးတာတကယ်တကယ်ပါဆို ဒါဆိုရင်ချစ်ဖွယ်ကမစိုးဘူးပဲ ချစ်ဖွယ်ရလေခြေကနေဖွာတာအဲ့ဒါကြောင့်စိတ်ကွက်နေမတော်တာဟာ ဟိုဘက်အိမ်ကဘိုက်ကြီးတယ်ဒီဘက်အိမ်ကဘ
ပိုက်ကြီးတဲ့ယောက်ျားယူရင်ပိုက်ကြီးရစမြဲမွေးချိန်တန်မွေးကြမှာမလွဲဧကံလာပါပြီလက်တဲ့ရှက်တယ်လို့မပြောပါနဲ့ကွယ်ရက်ကလည်းကကလေးတွေမွေးပေးမယ်လာပါပြီလက်တဲ့ရှက်တယ်လို့မပြောပါနဲ့ကွယ်ရက်ကလည်းကကလေးတွေမွေးပေးမယ်ဘိုက်ကြီးတဲ့ကူညီပါစေကွယ်မနေနိုင်လို့ပါကွယ်အချမ်းမာရဲ့အတွက်အချမ်းသာရဲ့အတွက်လက်သေးမရွေးနဲ့ကွယ်နာဘူးမသိပါကွယ်ရာထူးကြည့်ပါတယ်ကျုပ်ကလေယောက်ျားလက်သေးဟိုတရားဘိုက်ကြည့်တဲ့တင်နဲ့သူပြောအပ်နေတဲ့ဟိုတရားကိုဝေးရင်မကြည့်နဲ့နိုင်ဝတ်တန်းနေလေရဲ့ခဏလေးနိုင်တဲ့ကလေးလေးမွေးတဲ့ပါရမီထူးတဲ့ခြေကဖွာတဲ့ကျုပ်ကလက်သေးလာပါပြီလက်တဲ့ရှက်တယ်လို့မပြောပါနဲ့ကွယ်ရက်ကလည်းကကလေးတွေမွေးပေးမယ်ဘိုက်ကြီးတဲ့ကူညီပါစေကွယ်နေနိုင်လို့ပါကွယ်အချမ်းမာရဲ့အတွက်အချမ်းသာရဲ့အတွက်လက်သေးမရွှေနဲ့ကွယ်နာဘူးမသိပါကွယ်ရာထူးကြည့်ပါတယ်ကျုပ်ကယောက်ျားလက်သေးတားဖွားဆရာမမရှိတော့လေချစ်ဖွယ်ရမွေးပေးလိုက်တာဆိုတော့မပွေးကံကောင်းတာပေါ့ဟုတ်တယ်ပေါ့မရဲ့ကျုပ်တောင်မလေချစ်ဖွယ်မွေးပေးတာခံချင်လိုက်တာတော့ကောင်းမလူအပြင်သွေးဆုံးကနီးနေပြီနော်ဒီစိတ်တရားမကုန်သေးဘူးမိပဲဖွားကြနာလားကောင်းမနော်ကျုပ်ကအဲ့လိုမပြောပါနဲ့မဟုတ်လို့လားအိုးစိန်ညီးပြောတာသေရောသေချာရဲ့လားအေးတေးကြရတယ်ကြီးတော်ရဲ့အဲ့ဒီနေ့ကလေမပွေးအိမ်မှာကျုပ်ကိုယ်တိုင်ရှိနေတာအစတော့ကျုပ်တို့လည်းလေအစင်ပြေမမလားဆိုပြီးစိတ်ပူတာပေါ့တော့ဟိုဒါပေမဲ့လေချစ်ဖွယ်ရရောက်လာပြီးတော့လေမြန်ဆန်တော်လက်နဲ့မပွေးကိုမွေးပေးလိုက်တာကြွန့်ချက်ပါတော့ဟဲဒီလိုဆိုတို့ကမှယောက်ျားလက်တယ်ရပြီပေါ့တခြားရွာမိန်းမလက်တယ်တွေတောင်းမလို့တော့အဲ့ဒါတော့ဟုတ်တယ်ကြီးတော်ရဲ့ကျုပ်လည်းလေကျုပ်မွေးတဲ့ခါကျရင်တော့ချစ်ဖွယ်နဲ့ပဲမွေးမယ်လို့စဉ်းစားထားတယ်အေးကောင်းတယ်မွေးဟဲ့ငါမင်းမမိဖို့ကြောင့်ထဲမှာလည်းမရှိဘူးကွာဒီမှာတော့မစာရေးသွားတယ်ကွာဒါလည်းကောင်းတာပါပဲလေဘာသာရေးကွာလေဟုတ်လားဝါသနာအိုးကြီးရှင်နဲ့မပေါင်းတော့ဘူးဟာအဲ့ဒါကောင်းတာလားသူများအကျိုးဆောင်ကိုပစိုးပါအောင်တဲ့အခုတော့မပွေးရရွာထဲမှာပြုံးလို့ပြောလို့မင်းကတော့ဒီမှာငေးလို့မှိုက်လို့ဒါလည်းကောင်းတာပါပဲလေရေးတယ်ကွာစိတ်ညစ်နေပါလေဆိုမှမင်းကလာစနေချစ်ဖွယ်ထက်လာပြန်ပြီကွာဘာဖြစ်လို့လဲနေမကောင်းလားမင်းကြည့်ရတယ်တောင်းမိပါပဲဩသူတောင်းမိနေလို့ငါဒီလိုဖြစ်နေရပေါ့ဘာဖြစ်လို့လဲငါမင်းမဘိုက်ကြီးနေသလားလို့ဩကိုဝင်လို့ပြောပါတော့နေရလဲဘိုက်ကြီးရတယ်ကိုဝေးရှိရတယ်တူတူပဲလေဒီလိုချစ်ဖွယ်ကမင်းမသိစကားမှတ်ကွာငါမင်းမဓမ္မတာလည်းမလာတော့ဘူးမူးတယ်အန်လည်းပြီးတော့အစားတော့လည်းမမှန်းတော့ဘူးကွာမကြနေကိုဝင်ရနေပြန်ပြီဟဲ့လားဒီကလေးမွေးတာတော့မကြသေးဘူးမလားဆရာမနော်ဖောလာတော့မှနင်တို့သားဆက်ချဖို့အတွက်ပြောထားသေးရဲ့လေဟိုနင်မွေးရတဲ့ကလေးရောဘယ်ရွယ်ရောက်ပြီ4လအိုးကလေးတော့4လပဲရှိသေးတယ်နင်ကကိုဝင်ထိုက်ရနေပြီဟဲ့လားဟောအဲ့ဒါဒီအလုံးကနေတရက်ခံပဲဒီကသူ့ကိုဒေါင်းမြန်ကုပေးခဲ့တာ哦ငါ तू အစုံမကောင်းလို့နေကောင်းပြန်ကုပေးတာလေဟာငါနဲ့ဘာဆိုင်လို့လဲ
ဟုတ်သေးပါဘူးဆရာမနော်ဘောလာကလည်းနင်တို့တားစီကြီးလည်းပေးထားပါတယ်ဟုတ်အဲ့စီကိုနင်မတောက်ကြဘူးလား တောက်တယ်လေကွာအဲ့ဒီတားစီကမစွမ်းလို့အခုလိုဖြစ်ရတာဗောကွာ အားရောင်အဲ့ဒါတော့မဟုတ်ဘူးနော်တားစီတောက်တယ်ဆိုရင်တော့ကိုဝင်ရစီအကြောင်းအောင်မရှိဘူးအဲ့တားစီကိုဘယ်လိုတောက်ကြလို့လဲ ငါဆေးကြောက်တတ်တယ်လေအဲ့တော့ငါမတောက်ပဲနဲ့သူ့ကိုတောက်တာ ဟမ်ဘလို့တားစီကိုနင်မတောက်ဘဲနဲ့ तू ကတောက်တယ်ဟဲ့လားအဲ့ဒါမိန်းကလေးတောက်တဲ့ဟာလေဟာမိန်းကလေးတောက်တဲ့တားစီကိုဒီကောင်တောက်မှတော့နင်ဘိုက်ကကြီးပြီဗောဟာ ဒါလည်းကောင်းတာပါပဲလေ ဘာကောင်းတာလဲဟိုမှာကိုဝင်ထိုက်ရနေပြီနော်ဟိုကလေးကိုတိုးတိုးတွဲတော့ဒုက္ခရောက်တော့မယ်ကဲပြီးရောနော်နည်းနည်းလေးကိုဝင်ရင်းတော့မှငါးစီသာပြန်လာခဲ့တော့ အော်ဟဲ့စေးတော့မှာတော့ကြောက်တယ်ဟလားခလေးမွေးမှာတော့မကြောက်ဘူးဟဲ့လားရှာလေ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 း ဟာကိုစိုးကြီးနေမကောင်းလားကျွန်တော်ဘာကူညီပေးရမလဲ ကြောက်ကတော့လေကောင်းပါတယ်ဟိုဒါနဲ့ဆရာလေးမဝေးပိုက်ကိုခလီမွေးပေးလိုက်တယ်ဆို ဟုတ်တယ်ကျွန်တော်မွေးပေးလိုက်တာဘာဖြစ်လို့လဲ အဲ့ဒါကြောင့်အာကိုပြီးလာတာကျုပ်ဆရာလေးကိုဘာရချင်လို့ ဘိုက်ရချင်းလို့ဟုတ်ဘိုက်ရအောင်ကိုစိုးကြီးကလူပြိုမဟုတ်ဘူးလား လူပြိုလေး ဟာလူပြိုလေးပြောသေးတယ်ဘသူ့ဘိုက်ကိုအပ်မှာတော့ စောက်ဘက်ကိုအမှ စောက်ဟာ စောက်ဆိုတာ စောက်တော့ကျုပ်သမီးလေ ဟာရှုပ်ကုန်ပြီဗျာကိုစိုးကြီးကမိမလည်းမရှိဘဲနဲ့ဘယ်သမီးကရလာတော့ စောက်ကကျုပ်မွေးထားတာတော့ပါဆရာလေးရဲ့စောက်ကပြိုပိုက်ဆိုတော့လေမွေးရဖွာခတ်မှကြောက်လို့ပါဆရာတယောက်လိုက်ကြည့်ပါဆရာလေးရဲ့တော့ပါဆရာလေးချက်လေးလိုက်ကြည့်ပြီပါ ကဲကိုရှိလိုက်ကြည့်ပေးပါတဲ့နော်စေးယူခဲ့တော့လိုက်ခဲ့မယ် ဟုတ်ဆရာရှာလေးရှာလေးဘယ်တော့ သွားမယ်လေစာအုပ်စီ ဒီမလေးစာအုပ်က ဟမ်ဟုတ်ဘာကိုခမပြောတဲ့ဟိုအပြုတ်ဘိုက်ဆိုတာ ဒီဘိုက်လေးရှာလေးကြည့်ပါဦးရှာလေးအပြိုပိုင်းကိုဖောင်းသားနေတာ ဟာဟေးလူမနောက်နဲ့နော်ကျုပ်ကတိရစ္ဆာန်ကူတဲ့ဆရာဝန်မဟုတ်ဘူးဗျဒီကျွဲမအောင်လို့ကျုပ်ဘယ်လိုလုပ်ပြီးမွေးတတ်မှာတော့ ရှာလေးမပွေးကြမွေးပေးပြီးတော့ ဟာမမွေးရလူရတူးမလားဟဲ့လူတော်ပြီခင်ဗျာစက်မပြောနဲ့တော့နော်ခင်ဗျားတို့သားဖားနှစ်ယောက်ဆိုလို့ကျုပ်စေကန်းရက်ထွက်သွားတော့သွားအခုထွက်သွားအော်ဘာလဲကွာကြောင်တောင်နေကြီးပဲ ဒါတပီးပြန်မယ်လားအတူလား သူ့ယောက်ျားနဲ့စိတ်ဆိုးစိတ်ကောက်ပြီးအိမ်ုံမင်းညံ့နေတည်းရောက်လာတာလေ လာအောင်ပဲရဲ့ညီယောက်ျားသဘောကောင်းပါတယ်အေးဒီမှာတရွာလုံးကလည်းချစ်ကြတယ်ဆရာလေးကလည်းညီဆိုရင်ချစ်လိုက်တာမတုံးလို့ ကြီးတော့သူ့အကြောင်းကကောင်းကောင်းမသိတာမအေးអော်တာပဲခင်ဗျားညက်တာကြတော့လေသူမသိကြ မှတ်ထားရေမိပွေးကိုခလေးသွားမွေးပေးလို့တဲ့တဝင်တိုးနေတာ ။အော်လှအောင်မယ်ရဲ့ဆရာလေးကသူ့အလုပ်သူ့လုပ်တာလေဟဲ့ဒီမှာစေးပေးကမ်းပါလေတားဖွားဆရာမမရှိတာအဲ့တော့မိပွဲကဒုက္ခတွေရောက်နေရောဆရာလေးနဲ့တွေ့ရောဟောရှော့ကနေဆိုမွေးသွားတာဒိုးလုံးဝဆိုကျေးဇူးတွေတင်နေတာတော့အခုဆိုလို့ရှိရင်လေဆရာလေးရဲ့နာမည်ကျမ်းမာရေးမှုတယ်မဟုတ်တော့ဘူးနော်ယောက်ျားလက်သေးဆိုပြီးတော့နာမည်ကိုကြီးနေတာတော့ ချီကျူးကြပါချီကျူးကြပါဟာအောင်မယ်လားတော့လေလူစိုးမကြီးကိုဖြစ်လို့ ။အော်လာအောင်မယ်အဲ့လိုကြီးတော့လည်းမဟုတ်ပါဘူးအေးဒီမှာညီယောက်ျားသတင်းကိုကြားပြီးရလေဒီမှာကျုပ်ဆိုလို့ရှိရင်လေယောက်ျားတစ်ယောက်လည်းထပ်လို့ခြင်းနဲ့ကလေးလည်းမွေးကျင်တာတော့ အောင်မလေးမှတ်ထားရဲ့ညီကလည်းယောက်ျားမယူဘူးတာကြာ ။အော်ကိုအမကလည်းယောက်ျားတော့ယူဘူးတာပေါ့တော့ဒါပေမဲ့အဲ့ယူတဲ့ယောက်ျားလည်းစောစောစီးသေသွားတယ်။နောက်တစ်ယောက်ကြတော့ကလေးရအောင်မလုံနိုင်ဘူးလေအဲ့တော့ကျုပ်ကလည်းကွဲပလိုက်တာပေါ့ကျုပ်ကကလေးလှူချင်တာတော့ဒီတက်တော့မလျှော့ဘူးတော့ကလေးတယောက်တော့ရအောင်ယူအောင်ပါ အောင်မလေးရေရချက်ကြီးမလိုက်လားမှတ်ထားရဲ့ ကြီးပဲမလျှော့ဘူး တောင်းမယ် သူ့ယောက်ျားလိုက်လာသူ့ယောက်ျားလိုက်လာပြီဆရာလေးတွေ့မယ် လောင်းမယ်အမေဟိုကျွန်တော်လောင်းမယ်ကိုပြန်လာခေါ်ရအမေ ဟောမင်းမိမအိမ်ကနေစိတ်ဆိုးပြီးဆင်းသွားပြန်ပြီလားဒီဦးမလာဘူးဩဒီဦးမလာဘူးလားအေးဒီဦးမလာဘူး ဩကျွန်တော်ကအမေကိုဆင်းသွားတယ်ထင်နေတာအမေရဲ့ဒုက္ခပါပဲဒီမိမတော့ဘယ်ဒီလျှောက်သွားနေလဲမသိပါဘူးကျွန်
ကျွန်တော်တော်တော်စိတ်ညစ်နေပြီအမေဒီမိမကလေကျွန်တော်သူ့ကိုဘလောက်အထိချစ်တယ်ဆိုတော့သိရတာနဲ့ကျွန်တော်စေနာကိုနားမလဲဘူးအမေရဲ့ကျွန်တော်ကလေသူ့ကိုဘယင်းမလို့ထားတာအမေရဲ့ဘာမှစိတ်ညစ်မနေနဲ့ဒီမှာကိုယ်စေတနာကိုမှ तू နားမလဲတာကန်ဆုံရင်စားကန်ကုန်ရင်သွားဒီမှာနောက်မိမတွေ့ရင်နောက်မိမသာယူလိုက်တော့ဟာအမေတကယ်ပြောနေရလားနောက်မိမယူဆိုရင်တော့ကျုပ်ကိုကြိုက်နေတဲ့လူရှိတယ်အမေအဲ့တယောက်ကလေတောင်းမှမရှိတော့ရေးနဲ့သူ့ကိုယူပါတဲ့ကျွန်တော်ပြောတာဟုတ်လားဟောယူလိုက်အမေသဘောတူတယ်အမေမကန့်ကွက်ဘူးပေါ့မကန့်ကွက်ဘူးသဘောတူတာသေးကြတယ်နော်သေးကြတယ်တော့သေးကြတယ်မေအမေကတော်တော်ကောင်းတယ်နော်တမီးနဲ့တမက်ကိုရန်တိုက်ပေးနေပေါ့ဟုတ်လားတမက်ကိုမြောက်ပေးပြီးတော့နောက်မိန်းမယူခိုင်းနေရပေါ့လေအမလေးသမီးရဲ့တမက်ရဲ့အရင်ရဲ့အဖျားရဲ့မဟုတ်ဘူးတော်ရဲ့လိန်မာတဲ့သူကိုပိုချစ်မှာပဲမလိန်မာတဲ့သူကိုတော့တော်ပြီအမေကလေတမီးဘက်ကိုဘယ်တော့မှမလိုက်ဘူးနောက်တစ်ခါဆိုရင်လေမင်းအိမ်ကိုဘယ်တော့မှမလာတော့ဘူးအမလေးအဲ့စကားကိုကြားချင်နေတာနောက်မိန်းမလူချင်းတဲ့လူကြီးလဲလားအိမ်ရောက်မှတွေ့မှာဒါဟုတ်ပါဘူးမိမရေငါနောက်တာပါအခုမှနောက်တာလည်းမရဘူးအမလေးအမရဲ့ကြည်စမ်းမအောင်နောက်ပဲတော့ကြည့်ပြမလေးအချလိုက်တာသူကလည်းတမျိုးမသိပါဘူးအမရဲ့နားတာတော့ညဘိုက်ကြီးတယ်ဖြစ်ပြီးတော့အိမ်ထဲမှာမနေဘဲနဲ့ဘာလို့အပြင်ကိုထွက်ပြီးလာနဲ့လမ်းလျှောက်နေဟမ်နင်းကြီးသားဟောင်းမျောနေရလားဟလားဟမ်လက်ဘွားမူးနေသွားအိတ်တော့ငါ့ကိုလာရစ်မနေနဲ့မွေးဖွားကန်ဒီမွေးဖွားလို့ရအောင်လို့ဆိုပြီးလမ်းလျှောက်ပေးနေရချစ်ဖွယ်ငါ့ကိုလမ်းလျှောက်ခိုင်းလို့ချစ်ဖွယ်လမ်းလျှောက်ခိုင်းလို့ဟလားအဲ့ကောင်ပြောတိုင်းလုံအောင်အဲ့ကောင်ဘာကောင်မလို့လဲဒီမှာနင်းယောက်ျားငါပြောနေတာတွားထဲဝင်လက်ဘွားနင်ကိုချိန်နေငါ့ကိုဘာများခရူးဆိုင်ပေးလို့လဲတစ်ချိန်လို့လေရစ်မယ်ရမ်းမယ်ပြဿနာရှာမယ်ဒီလိုမျိုးကြီးပဲချစ်ဖွယ်ကဘာမို့လို့လဲဆိုတော့ကျမ်းမာရေးမှုမို့လို့သူ့စကားတော့နားထောင်ရမှာပဲအဖိုးကြီးပြောမနေစမ်းပါနဲ့ဟာအဲ့ကောင်ကနင်းကြီးသားဟောင်းမို့လို့နင်နားထောင်တာငါသိတယ်ဒီမှာအဲ့ကောင်ကချီးသားဆိုတော့နင်ကြီးသားပဲမိမဟဲ့နင်မပိုင်ရိုင်းနဲ့နော်ပြီးခဲ့ရပြီးခဲ့ပြီခုနင်ကငါယောက်ျားနင်ကငါချစ်ချင်မချစ်ဘူးဒါမှသက်စာတော့မဖောက်ဘူးဒီမှာမြစကားရင်နားထောင်အောင်လိုင်းမပြောနဲ့ဟာဒီမှာနင်ဘိုက်ကိုအကြောင်းပြပြီးကျမ်းမာကြီးဌာနကိုသွားနေတာနင်ကြီးသားဟောင်းနဲ့တွေ့ချင်ဆိုတာငါသိရနော်တော်တော့နင်ပောက်ခဲ့ရရင်မပြောနဲ့နော်မွေးဖွားခံဒီလေသားဖွားဆရာမကြီးခဏသွားပြမယ်ဆိုတာနင်မသိဘူးလားဘာသားဖွားဆရာမမရှိဘူးချစ်ပွဲပဲရှိတယ်ဟာလေနင်ချစ်ပွဲနဲ့မွေးချင်တာလားဟလားဟမ်ဆရာမနော်ဖော်လာပြန်လာရင်တော့ဆရာမနဲ့မွေးရမှာပဲဒါမှဆရာမပြန်မလာဘူးဆိုရင်တော့ချစ်ဖွယ်နဲ့မွေးမွေးရမှာပဲငါမှဘာမှရွေးချက်ဆရာမရှိဘူးဘာရွေးချက်ဆရာရှိမရှိဟာဒီမှာနင်ချစ်ဖွယ်နဲ့မမွေးအောင်နော်ချစ်ဖွယ်နဲ့နင်ဖယ်ကဖောက်လို့ပြန်ပါဟဲ့နင်လူစကားပြောကိုခလေးကိုတတ်မယ်ဆိုလူစိတ်ရှိရဖခင်ပြောရမယ်စကားလားငါတော့လေငါခလေးတော့ပဲငါတွေးချစ်ဖွယ်နဲ့မွေးတဲ့ရင်လည်းမွေးရမှာပဲချစ်ဖွယ်နဲ့ဟာတချစ်ဖွယ်နဲ့ဖြစ်နေတာဘာလဲနင်ကြီးသားဟောင်းကြိုင်တာကန်ချင်လို့လားဟမ်လဲနော်ငါလွတ်မယ်ရောက်မေးခုလုံးမှာကွာဝင်းကနေပေါက်ကနေအဲ့လိုမလုပ်ဘူးအဲ့လိုမလုပ်မစိတ်ဆော့ရမှာကွာဒီမှာမြောက်မငါနွားမဟုတ်တော့ငါကြားတော့ကြားဟေးပါမင်းနွားပဲဖြစ်ကြားပဲဖြစ်နှစ်ကောင်လုံးတိတ်ဆန်နေပြီပါကွာလာထဲမှာစိတ်ဆော့ရမှာလားတကယ်ချင်းစိတ်မကောင်းဖြစ်နေနော်နေရိုးသားတော့ငါတို့အားလုံးသိတာပဲပြီးတော့ तू ကလည်းမူးလာရင်အဲ့လိုပြောနေကြပဲနင် तू ပြောရင်စိတ်ထဲမထားနဲ့နော်ငါနေ့ကိုလည်းတနာတယ်ဟာနင်သာချစ်ဖွယ်နဲ့ရခဲ့မယ်ဆိုရင်ဒီလိုမျိုးကြီးဖြစ်မှာမဟုတ်ဘူး
မင်းကလေငါတခြားကြည့်နေ39မိနစ်ဝင်ပူးနေတဲ့အတိုင်းပဲတုံနေတာဘာဖြစ်လဲဒီမှာကိုချစ်သူရှိသွားမှာကြားရှိသွားမှာမို့တတိရှိသွားသမှာယောက်ျားမဟုတ်တာကြားနေပဲ ခမရလေဗျာကျုပ်ကဒီလိုမျိုးတစ်ခါမှချင်းတွေ့ဘူးတာမဟုတ်ဘူးဟိုသူနဲ့တွေ့ရင်လေဟိုဘာပြောပြီးတော့ဘာလို့မလို့ကျုပ်သိတာမဟုတ်ဘူးဗျာ ဒီနော်ဘယ်တော့နဲ့လဲလိုက်ချင်တာဒီမှာ once way two pet three kiss လူမျိုးလောက်ဝမီပါဒီမှာလက်တော့စမ်းမှာကွာအားလိုက်စား ပတ်ဒီပါလာပြီဗျာကျုပ်လည်းအဲ့လိုမရေးဘူး လက်မရဲငါလည်းငားမယ်လေ ဟာမရနိုင်လားဟမ်ဘာလို့တလက်ငါမှာ ငါလည်းရပါခံရတာပေါ့ ခမရဗျာ ဒီမှာကိုချစ်သူနဲ့တွေ့တာအသားလေးလက်ကလေးဒါလေးဖောက်ပါလေကိုင်နော်လက်ကလည်းပုတ်ထားလက်ကလှုပ်လေလည်းပြရင်ကုန်နဲ့ဆိုတယ်လားနောက်ကျနှာခေါင်းကြီးကိုမြုပ်အာဘာကိုဟောလို့ပေးလိုက်အောင်မလေးပတ်တယ်ပါဘာပေါက်တယ်လို့ အဲ့လိုနန်းလို့အဲ့လိုပါရရင်ဘယ်လိုလုပ်မလဲ မလီနော်တော်လေးကိုမလီမာနေတာအဲ့ဒါမှန်းစရာမလိုရဲ့ဒီမှာမှန်းမှာဟိုထိတ်ကြပါမှန်းဖတ်ပါဟောကဲဖတ်ပါပြောနေမှာပါဟာ ချစ်ဖွယ်နင်းကလည်းဘာမှလည်းမသိဘူး ဟိုငါ့ကိုခွန်းလို့ပါငါလေးကခလုတ်တိုက်ပြီးတော့အဲ့ဒါကြောင်ပြီးတော့ဖတ်မိသွားတာပါ ခလုတ်တိုက်တာနဲ့လည်းဖတ်ချင်တာမများမလား အဲ့ဒါလည်းနည်းနည်းတော့ပါတာပေါ့ဟာမဟုတ်ပါဘူးဟိုအဲ့ဒီသဘောတည်းမဟုတ်ပါဘူးဒါပေမဲ့လေဟိုနည်းစိတ်မဆိုးဘူးဆိုရင်တော့ဟိုငါခုနလိုလေးပဲဟိုဖတ်ထားလိုက်မယ်လေဟာနော် နင်းရတယ်ချစ်ဖွယ်ငါအရေးကြီးပြောစရာရှိတယ် ဘာပြောမလဲ ငါနဲ့နေကြအောင်အိမ်ကတိဝါကြီးဟာပို့ပြီးတော့ဆိုတာလက်ဘွားငါ့ကိုလိုချင်တယ်ဆိုပြီးတော့သူမိပါရောငါမိပါရဲ့စမှာလာတောင်းခိုင်းတယ်တဲ့အဲ့ဒါတပတ်ခါကြာရင်ငါ့ကိုလာတောင်းကြလိမ့်မယ်ငါဘယ်လိုလုပ်ရမလဲချစ်ဖွယ်တခုပြောအောင်လေဟာ ငါလက်ပွားနေတော့နင့်ကိုမယူစေချင်ဘူးဟာ အဲ့ဒါဆိုနင်ငါ့ကိုလက်ဘွားထိုင်ရင်လာတောင်းမယ်မလား ငါမိဘမဲ့တကောင်ကျွမ်းဆရာတော်ရဲ့အကြောင်းကိုကတ်နေရတာအခုတော့မှလေဆရာတော်နဲ့ကပ္ပိယကြီးရဲ့ကျေးဇူးကြောင့်ငါကျမ်းမာရေးမှုတင်တဲ့ကိုတက်နေတာအဲ့တင်တဲ့လည်းပြီးသေးတာမဟုတ်ဘူးပါဟိုကောင်လက်ပွားတော့မိဆုံးဖဆုံးနေပြီးတော့ဒီကောင်လေးကချမ်းသာတယ် ဒါရေကောလောငါသိပြီးသားလေငါသိချင်တာငါလက်ဘွားနဲ့ယူလိုက်ရမလားနင်ငါ့ကိုလက်ဘွားထက်အရင်လာတောင်းမလား အဲ့ဒါလေငါမပြောတတ်ဘူး နင်မပြောတတ်ရင်ငါပြောမယ်တင်တန်းမပြီးသေးတာငါနဲ့ယူပြီးဆက်တက်လို့ရတယ်နင်ခုလောက်ရမှာလက်ဘွားထက်အရင်ငါ့ကိုလာတောင်းဟုတ်ပြီလား ဟာမေချစ်ဖွယ်ဟာဟိုမှာဘဲတော့မမလက်ဘွားနဲ့ဟိုမှာသူ့ဖေလေဟိုငှက်မဲကြီးပါလာတာမင်းပြောတော့မြမမင်းကိုလာတောင်းမို့ပြော ဟုတ်တယ်လေ သူတော်ဝဲကြီးနဲ့ဆိုတော့မြတ်စီလာတော့တာနေမှာဗောကွာ ဟုတ်တော့မယ်ဖေဟာ ဟောဗျာဟိုမှာသူတို့ကလည်းတောင်းမလို့နေမှာအဘယ်လောက်ကြမလို့ ဘလို့လို့မှာလို့ကျိုးတို့ဦးအောင်တော့ ဟောမလေးညံတာပါရတယ်အမ ဘယ်လိုလုပ်မလဲမင်းကလေ ဘလို့လို့မှာလဲဒီချိန်မှာတော့မရရအောင်မြယူမှာဗျာ အေးသွားလာ ညကကိုကြီးရောက်ဖို့ရကိုကြီးရောက်ဖို့ရချင်ဟာလို့ ငါရေရောက်တာအဲ့တော့ငါဝင်မယ်မင်းမဝင်နဲ့ရောက် ဒီချိန်မှာဘသူပဲရင်ရောက်ကငါရင်ဝင်မှာ ဒါပဲ မြမြငါ့ကိုလာပြီးတောင်းခိုင်းတာလား ဟာဟဲ့အောင်မြတ်မိပါတယ်ငါ့ကိုတောင်းခိုင်းတာကွာ မြမြငါချစ်သူကွာ ဟဲ့အောင်မြတ်မိပါတယ်ငါနဲ့သဘောတူတာကွာ ဟေ့မြမြငါ့ကိုပဲကြိုက်တာ ဟဲ့အောင်မြတ်မိပါတယ်ငါ့ကိုကြိုက်တာမင်းကိုမကြိုက်ဘူး တလုံးတော့ပါငါတော့ကတော့ဘွားနဲ့ရွက်ထားတာပါတလုံးတော့ပြပါဟိုမြမမင်းကြိုက်တယ်မဟုတ်လား အဲ့လေ အဲ့တော့ချစ်ဘွားမင်းယူလိုက်ညညကိုညညမေဖေမေမင်းကြိုက်တယ်မဟုတ်လား ဟုတ်တယ်လေ အဲ့တော့ညညဖေမေမင်းယူလိုက် ဟာပဲဒီလို ဘာလို့ငါကြီး ဘဲတော့ ဘာလို့ငါမဲ မင်းကဘဲတော့မဟုတ်ဘဲဦး ဟမ်ဟဲ့ ဟိုကြီးကြောင့်ကတ်နေပြီးတော့မိမလည်းမယူဘူးပဲနဲ့မင်းထင်ရမရနေမပြောနဲ့ ဘာလို့မယူ ကလေးလည်းကိစ္စမင်းနဲ့ဘာမှမဆိုင် ဘာလို့မယူပါ မင်းဘက်ကိုပိတ်တာ အဲ့ကောင်ဘဲကိုမစော်ကားနဲ့အမလေးဘဲဦးကလူလိုက်စားတယ်ငါ့ကိုဘယ်သူမှမစားဘူး ဟာဘသူမှလည်းစားလို့မရဘူးဘသူစားမစားငါမိမနေတိုင်းစားတယ် အမလေးဘဲဦးကငါနဲ့စားငါအခုမှငါ့ကိုစားတယ်အကောင်မ ဟာမင်းဘာစကား ဟုတ်တယ်ငါမကြိုက်လို့မင်းရတာလေဟာဟဲ့လူတွေဟဲ့လူတွေကြောက်ရှိမှတိုင်းဘာလို့သူကလုံနေရတော့ဗျ
မိမလာတောင်းတာပြောခင်ဗျာသမီးများများကဖော်ချစ်ပွဲကိုကြိုက်နေလို့ဟုတ်တယ်လေကွာမင်းသမီးကငါလာတောင်းတာကွာဟာကြော်မကုန်းကြမကုန်းဗျာခင်ဗျားတို့တရားကိုတရားမှမပေးသားနိုင်ဘူးဗျာဒုံတယောက်ကမယူလေသူတို့ကယူပါလေဟာခင်ဗျားပြောနေကြရပါလားဘွဲတော့ဗျာခုခါကြကျုပ်ပြလိုက်လို့ပြေကုန်တော့ပါလေသွားဒီလိုလည်းအိမ်ထဲဝင်ကြတော့ ဟဲ့မြင်နင်ငါတို့ရှက်ခွဲတယ်နော်အဲ့ဒီဖုံကြောင်သားချစ်ဖွယ်ဆိုတဲ့ကောင်နဲ့လုံးဝသဘောမတူဘူးနင်လက်ပွားဝယ်ယူဖို့စဉ်းစားထားဟုတ်တယ်နင်ဒီနေ့စပြီးအိမ်မြေလုံးဝမထွက်အောင်ကြောစကားနားမထောင်တော့နဲ့သေပြီးတာမှတွားအိမ်ထဲဝင်အမြနင်မွေးဘယ်သူနဲ့မွေးမှာလဲမြို့ကလည်းဝေးအနည်းနားမှာလည်းလက်တရမရှိဆီယာမနော်ဖောလာတာပြန်မလာဘူးဆိုရင်တေးကြတာတော့လေလက်ပွားကနင့်ကိုချစ်ဖွယ်လက်ထက်အပ်မှာမဟုတ်ဘူး ငါလည်းအဲ့အောင်စဉ်းစားနေရဟာ အကောနေပါဦး ဘာလဲမိမရေ ကိုပြောစရာရှိလို့ ဘာပြောမလို့လဲ အကိုကျုပ်ကိုချစ်တယ်နော် ဩဘာများလဲလို့မိမရေချစ်တာဗောမိမရေ ဒါဆိုရင်ကျုပ်ကိုပေးထားတဲ့ကတိကိုမဖျက်ရအောင်နော် ကျေးဇူးရှင်ဟုတ်ပြီလားကျေးဇူးရှင် ဘာဖြစ်လို့ပြော ငါလည်းလိုက်ခဲ့ပါကွာငါလည်းလိုက်ခဲ့ပါနော်ငါလည်းလိုက်ခဲ့ပါကွာငါလည်းလိုက်ခွာတော့ပါရောခေါ်တော့ လောက်ကြပါရှင်ဒီမှာကျမယောက်ျားလက်တွေမပြုတ်ဖြတ်ကုန်တော့မှာပဲ ဟုတ်တာပဲကွာမင်းတို့ငကောင်လည်းဘာဖြစ်လာလဲ ဟိုပြည့်လေဘာဖြစ်ရမှာလဲကွာငါမိမဖိုင်းတာနေလို့ပါကွာလိုက်ခဲ့ပါရော ငါမိမလည်းမွေးတော့မယ်ကွာရောက်တယ် ဘာလဲရှင်တို့ကကလင်းမွေးဖို့ကျမယောက်ျားလာခေါ်တာလား ဟုတ်တယ်လေ ဒီမှာကျမယောက်ျားတားဖွားဆံမှာမဟုတ်ဘူးရှင်ကလင်းမမွေးပေးနိုင်ဘူး ဟိုအေးအောင်အဲ့ဒါတော့ဟုတ်တယ်ကွာနော်ငါတားဖွားဆရာဝန်မဟုတ်ဘူးမွေးမပေးနိုင်ဘူးကွာ ပြောချစ်ွယ်မင်းလည်းဘာလို့မဖြစ်ရမှာလဲကွာဟိုတက်ကမက်ကြတော့လဲမင်းမဲမွေးပေးတာလေကွာ ဟုတ်တယ်လေကွာမပွေးတော့လည်းမင်းမမွေးပေးခဲ့တာလေကွာ အဲ့ဒါအရေးပေါ်မို့လို့ငါမွေးပေးလိုက်တာ ဟာအခုကအရေးပေါ်တာမဟုတ်အရာပါပေါ်နေပြီလိုက်ခဲ့ပါကွာဟေ့ကောင်ဗျာ ဒီမှာကျမရှင်းရှင်းပဲပြောမယ်ကျမယောက်ျားလေတခြားမိန်းမကိုချစ်ရကြတယ်ကျမလုံးဝမကြိုက်ဘူးအဲ့ဒါကြောင့်ရှင်တို့မိန်းမလည်းမမွေးပေးနိုင်ဘူး ။အော်နေရလဲဟာငါတို့မိန်းမကိုဒဇိယောက်ျားထိတာကြိုင်တာဘယ်ကြိုက်မလဲဟာ။ဒါပေမဲ့ဒီချိန်မှာမဖြစ်လို့ပါရော။လိုက်ခဲ့ပါနော်ရောနော် ငါနဲ့တူတူပဲကွာငါမိမကိုချစ်ဖွယ်ဒီချိန်မှာထိချင်တယ်လို့ထိကန့်ချင်တယ်လို့ကန့်လှုပ်ချင်တယ်လို့လှုပ်ကွာခလေးထွက်လာပါရေးကြီးတယ်ဟုတ်ပါကွာမြို့ပေါ်တော့လည်းမ ဒီမှာရှင်တို့မိန်းမရေလေရှင်တို့ကိုင်းတာခံနိုင်ပြီမဲ့ကျမယောက်ျားကိုင်းတာမကြိုက်ဘူးရှင် အေးအောင်ရအောင်နော်အဲ့တော့ဟုတ်တယ်ကွာမင်းတို့မိန်းမနှစ်ယောက်စလုံးငါတပြိုင်နဲ့မွေးပေးရမယ်ဆိုရင်ငါမမြော့သွားနိုင်နဲ့ ရှင်ကဘာလဲဝေးပြီးကိုစဉ်းစားနေရ မဟုတ်ပါဘူးမိန်းမရေငါသဘောပြောတာပါနင်းကလေ ။အခုချိန်ကျမှကွာမျိုးတက်ပြီးစိတ်ုံတောက်ဖို့ဆိုမလွယ်တော့ဘူးကွာ။အချိန်မရှိတော့လိုက်ခဲ့ကြမှာကွာနော်။ မဟုတ်ပါဘူးမိန်းမရေငေါ့ဆွဲအောင်လေနေပါဦးဟာမဟုတ်သေးဘူးမိန်းမရေမလုပ်နဲ့ဆွဲပါဦးဟာအဲ့ဒါပါကွာနာလာပြီတော့အာလာပြီဟာဟိတ်ဟုတ်လားလေလို့ဟိတ်မလေးမိန်းမရေကျေဟုတ်လုပ်ပါဦးဟာဟိတ်ငါလိုက်တော့မဟုတ်တော့ငါမစူးနဲ့တော့ငါမစူးနဲ့မိန်းမငါလိုက်သွားတော့မဟုတ်တော့ဒီမှာဆွဲသွားတာနော် ကိုကျမဘလို့လိုက်သွားလဲကိုကျမ သူတို့ဘောကဘာဖြစ်သွားတာ ဟိုနှစ်ယောက်ရဲ့မိန်းမလေကလေးမွေးဖို့ဆိုပြီးလာခေါ်သွားတာမိန်းမလေဒီတော့မလိုက်နဲ့လို့ပြောနေအောင်ရအောင်ခေါ်သွားသေးရဲ့ဟိုကခေါ်လာနေနေသူလိုက်ချင်တာများများ ဟုတ်တော့အဲ့ဆိုစိတ်အောင်နဲ့အောင်စိတ်နဲ့မွေးတော့မှာပေါ့ ဟုတ်တယ်ဒီတစ်ခါတော့လေသူနဲ့လုံးဝမပေါင်းနိုင်တော့ဘူး ဟဲ့လာအောင်မယ်ဘယ်ဝါမှာလဲနင်အခု အမေအိမ်ပြန်တော့မလို့ အော်နင်ကလည်းအဲ့လိုတော့မလုပ်ပါနဲ့ဟဲ့ချစ်ဖွယ်လည်းကောင်းတာတွေလုပ်နေတာပဲနင်ကလည်းနားလဲပေးလိုက်ပါနော် ဘာကောင်းတာလဲငါကလေသူများမိန်းမကိုထိရကနာကြိတ်မှမကြိုက်တာအခုကလေထိရုံကြိုက်ရုံတွေမဟုတ်ဘူးကလေးပါမွေးပေးရတာဆိုတော့နင်မဲစဉ်းစားကြည့်ကြည့်မရအောင်ဒီတစ်ခေါက်တော့လေဒင်းကိုလုံးဝခွင့်မလွတ်နိုင်ဘူး ဟောလာအောင်မယ်ဟဲ့လာအောင်မယ် ဟောကြားတယ်နော်ကြားတယ်ဟဲ့အော်ဒီကွာ ။ဟဲ့ငါကတော့နေပါရ။ လာကမွေးပါလားမွေးတော့ဒီ ဘယ်ကိုခေါ်လာလဲ။ငါ မိမမွေးတော့ပါလေကွာ ဟဲ့ဘာမငါမိမလည်းမွေးတော့ဘာကွာမင်းလာပြီးတော့ ငါမိမမနဲ့ကလည်းဘာရင်နာတာကွာငါမိမရင်နာတာငါမိမရင်မွေးပါကွာ ဟဲ့မင်းကဘယ်ချိန်လာတာကွာအခုပိုးလာတယ်လူမွေးကို ဟဲ့ငါမိမရင်နာတာငါမိမရင်မွေးပါကွာ ဟဲ့ဘာလို့လား မင်းများနေရောဟဲ့ ဘာရ မင်းကလည်းချတာနိုင်တော့မိမရင်မွေးမို့ကလား ကြားတယ်ကွာဟဲ့ အာရောက်နေတို့တော့ဘာဖြစ်နေလဲဟမ်
မင်းတို့မိမတွေရဲ့ဖြစ်စေအောင်ငါကြည့်မယ်နော်ဘသူ့ကိုအရင်မွေးရမလဲဆိုတော့ငါဆုံးပြမယ်အေးတို့တစ်ကောင်သွားစေးကမှာကိုကြီးကြီးတော့ခေါ်ခလေးမွေးဖို့တဲ့လိုရတဲ့ပစ္စည်းတွေတခါလေးယူခဲ့ပါလို့ပြောလိုက်ပြေးစေးဖို့ဘာလို့နေမှလည်းမသိဘူးတော်လေကွာ ဟဲ့ဟုတ်လားချစ်ပေါ်မှာကြားရနော်သွားမင်းသွားသွား ဟောမင်းသွားပါလားမင်းရလာပြီးတော့ ဟောမှာချစ်ပေါ်ရမင်းကကြည့်နေပြီလေကွာမင်းသွားခေါ်လေကွာ ငါမင်းမကြည့်လို့ငါရှိနေမှဖြစ်မှာပေါ့မင်းသွားလိုက်လေ အာချစ်ပေါ်ကြည့်နေတယ်လေကွာမင်းဘယ်လိုမဟုတ်ပါသွားရသွား ဟဲ့မင်းကဘယ်လဲလားဟဲ့တော့ဟဲ့မလုံးနဲ့နော်ဒီဘက်ကလာ ကွာ ချစ်ပွဲပမာတော့လို့ ဟဲ့အုံးစိန် နေရပါငါဝမ်းကလေးကချစ်ပွဲရငါရမွေးနေပြီငါမွေးပေးပါတော့ အေးပါငါမွေးပါမယ်နော်ဟာလေ အာပိုင်းနာတယ် ဟဲ့အုံးစိန်နင်ပိုက်အနေဒါနည်းနည်းတော့မွေးဖို့လိုဦးမယ်ဟာ ငါရမ်းလာနေပြီချစ်ပွဲရ အေးပါဟုတ်ပါတယ်နည်းနည်းလိုသေးတယ်ဒီလိုပါလားငါစိတ်အောင်ငါခါသွားကြည့်လိုက်အောင်မယ်နော် မတော်နဲ့ချစ်ပွဲငါမထားနဲ့ငါပါရမ်းလာနေပြီ ဩငါမထားခဲ့ပါဘူးဟာငါပြန်လာမှာပါနော်ဟိုဘက်ကခါသွားကြည့်လိုက်အောင်ဟုတ်မလားဟိုဘက်ကလည်းဘိုင်းနေလို့អော်နေတာဟာ ပါပါနဲ့ နော် ငါရမွေးပေးခဲ့ပါ အေးပါဟာငါပြန်လာခဲ့မယ်ပြန်လာခဲ့မယ် နော်ချစ်ပွဲ အေးပါငါပြန်လာမယ် ဟိုမှာချစ်ပေါ်လာနေပါပြီဟာချစ်ပေါ်ငါမင်းမမွေးတော့မလား ဟာမင်းမငါမကြည့်ရသေးဘူးလေဟေ့ဟိုကောင်မိန်းမတော့မွေးဖို့နည်းနည်းလိုသေးတယ်အဲ့တော့မင်းသွားကြည့်နေလိုက်နော်မင်းမငါသွားကြည့်မယ်သွားစေဦး ချစ်ပွဲလောက်ပါရဲ့ငါမွေးချင်လာပြီအရန်နာတယ်အာ နေပဲမွေးတော့မှာဟာ ဟုတ်တယ်ငါမင်းမွေးပါချစ်ပွဲငါအရန်နာတယ် အေးပါခဏနေတော့ခဏနေငါပြန်လာခဲ့မယ် ချစ်ပွဲရလဲကြောကိုထားခဲ့တယ်ပိုင်းနာတယ်လို့ ဟုတ်စိ လာတော့ပါလားလာတော့ ဩငါနဲ့ကိုလာကြည့်တာလေငါ့ကိုပြသမှာဟာနေနေ ငါ့ကိုပြအောင်တော့လည်းဘာဆိုင်တော့လဲ ဟိုလေချစ်ပေါ်ငါ့ကိုလာကြည့်ခိုင်းလို့လာကြည့်တာပါဟာ တော့ဘာနာလဲလို့လဲကောလာထားဟုတ်ပါဘူးကောထားလားကောထားလား မင်းမမွေးပြီလားချစ်ပွဲမင်းမမွေးပြီလားမင်းမမွေးပြီလား မမွေးသေးဘူးကွာ ဟာဟဲ့မင်းကငါမင်းမခနဲ့ဘာလို့လုပ်နေလဲ ဟာချစ်ပေါ်ကြည့်ခိုင်းလို့ငါသွားကြည့်တာလေကွာ မင်းကဘာလို့လုပ်လဲချစ်ပွဲဘာမှလဲချစ်ပွဲချစ်ပွဲ ကိုရွှေခမပစ္စည်းတွေအကုန်ပါတယ်မလား ပါတယ် လာမြန်လာဒီမှာစိန်ဝမွေးတော့မှာလာ ဟာရောက်ဘာလို့လာလဲကွာငါမင်းမလေးကွာ အေးပါကွာငေါလို့ပါ စေဦးညစ်တာနော်ထိုးတော့မယ်ညစ်တာပါအားနေစားဟုတ်ပြီထိုးတော့မယ်ညဟုတ်ပြီထွက်လာပြီနော်အေးဟုတ်ပြီညစ်ဟုတ်ပြီညစ်တာအေးမွေးပြီဟာတညင်းပြီဘာလေးလဲ မင်းကလေး ငါမင်းမမွေးပြီလားကွာငါကလည်းပဲကြည့်ပြီကွာနေရောမင်းဝင်လို့မရသေးဘူးကိုရှိကျွန်တော်ချက်ရိုးတော့ဖြတ်ပြီးသွားပြီဟိုခင်ဗျခလေးကိုတန်ရှင်းနေပါလုပ်ပေးထားလိုက်နော်ကျွန်တော်ဟိုကတော့မွေးပေးလိုက်အောင် ဟုတ်ပြီမင်းမလဲကွာမွေးကန်ဒီဖွားကန်တော့ဒညင်းသေးတယ်ဘလောက်တော့ဆွတ်စားတာလည်းမသိဘူးငါမှလေခလေးတစ်ခါမွေးရတာအိမ်သာကျွေးနဲ့ကြားနေတယ်လို့ပဲနန်းဟောင်းနေရပဲကွာ အဲ့ဒါဒီတော့မှပြောပါကွာငါမင်းမတော်တော်နားနေပြီကွာ ဟေးလာပါပြီကွာ ချစ်ပွဲငါရမွေးနေတယ် အေးငါမွေးမယ်အုံးစိန်ရေနော် ချစ်ပွဲ နေအားရပါလားညစ်ပြီတော့ဟုတ်လားအေးညစ်တာကန်နေဟာမွေးပြီမွေးပြီ မွေးကွာမွေးပြီချစ်ပွဲငါမွေးကြည့်လို့ရပြီလား အေးရပြီလားဟာအမလေးကိုရှိပစ္စည်းလေးတင်ခဲ့တော့ရအမလေးမောတာကွာအမလေးတယောက်ကလည်းနန်းနေတယောက်ကလည်းငါ့ကိုခြေထောက်နဲ့ကန်နေဟိုဘာဖြစ်နေရတော့ဟောဗျာ ချစ်ပွဲဟမ်ဟေ့မင်းဘယ်လိုမွေးပေးလိုက်တာလဲကွာ ဘာဖြစ်လို့လဲ မင်းမွေးပေးတဲ့ငါကလေးကဒီကောင်နဲ့တူပြီးတော့ဒီကောင်ကလေးကငါနဲ့တူနေတယ်ကွာ ဟုတ်တယ်ကွာဟုတ်တယ်အေးဒီကောင်ကလေးကငါနဲ့တူတယ်ငါကလေးကဒီကောင်နဲ့တူတယ်မင်းဘယ်လိုမွေးလိုက်တာလဲကွာ ဟာအဲ့တော့ငါဘယ်လိုလုပ်ပြီးသိမှလဲကွာငါကလေးမွေးပေးအောင်ပဲမွေးတာလေလောက်တာမင်းတို့ကောင်တွေလောက်ကြတာလေဟ
မ်မင်းတို့ကောင်တွေကွာနေတော့လေအိမ်ကြီးကဖင်ချင်းပေါက်ဘာစရာတွေရှုပ်ကြလဲမှမသိတာအေးအဲ့ဒီကိစ္စကိုသိချင်မင်းတို့မိန်းမတွေပဲတွားပြန်မေးလိုက်နော်ဘာကောင်တွေမှလည်းမသိဘူးမောရတယ်ကြားတယ် အောင်စိတူစီအောင်ရှောင်းလို့ဒီမျက်နှာနီးတော့ကတူရလားကွာအော်ညနမေးပါငါထင်ထားတဲ့အတိုင်းပဲ ထုံးစံအတိုင်းမိမအိမ်ပေါ်ဆင်းသွားပြန်ပြီမို့လား သိကြတော့ပေါ့ကွာ အဲ့တော့တိတ်ပြီးတော့ရှည်ရှည်ဝေးစဉ်းစားမနေပါနဲ့ချစ်ဖို့ဟာထုံးစံအတိုင်းပဲသူ့အမေသာလိုက်သွားပြီတော့ ငါလိုက်ခေါ်လိုက်အောင်မေ လို့ခေါ်သူပြန်လိုက်မှာမဟုတ်တော့ဘူးအဲ့တော့မင်းအိမ်သားပြန်มาတော့ကွယ် ဝေရဲ့ကျွန်တော်လှအောင်မယ်ကိုစကားနည်းတော့ပြောချင်သေးတယ် မင်းကိုအမေနားလဲပါတယ်မင်းမအပြစ်မရှိဘူးဆိုတာလည်းသိတယ်ဒါပေမဲ့ဒီနေ့ကတော့ तू ဘလို့မှထွက်တွေ့မှာမဟုတ်မင်းအိမ်သားပြန်လိုက်ပါကွယ် တောင်းမယ်မိမကိုတောင်းမှန်ပါတယ်မိမရဲ့နောက်ကိုလေမိမမကြိုက်တာကိုဘယ်တော့မှမလုပ်တော့ပါဘူးကိုကတိပေးပါတယ်နော်အခုလောလောဆယ်တော့ကိုပြန်တော့မယ်နော်မိမစိတ်ဆိုးပြေမှာပဲကိုလာခေါ်လိုက်တော့ကျွန်တော်ပြန်တော့မယ် ချစ်ဖွယ် ရွှေကြည့် ငါထမင်းယူလာထမင်းစားလာနင်ဘာမှမစားရသေးဘူးမလား ကျေးဇူးပါပဲတကယ်ချင်းဟာချစ်ကြည့်နေပိုက်ကြီးရင့်လာတယ်နော်ဟိုဆရာမနော်ဘောလာနင့်ကိုဘယ်တော့မွေးမယ်လို့ပြောတာလဲ ဒီရပိုင်းပဲဟာ ဒီရက်ပိုင်း ဟွန်း ဟာဒီရက်ပိုင်းဆရာမနော်ဘောလာပြန်ရောက်မလာရင်နေဘယ်လိုလုပ်မှာတော့ ချစ်ဖွယ်ဆရာမပြန်ရောက်မလာဘူးဆိုရင်လေနင်ငါ့ကိုမွေးပေးလို့မရဘူးလား ဩ ဟုတ်ပါ မလုပ်ပါနဲ့ရွှေကြီးဟာငါဝမ်းတာငါသာဒီဆိုပေမဲ့ငါအကြောင်းနေရောတရွာလုံးအကုန်လုံးသိပါတယ်ဟာနေကိုမွေးဝေးဖို့ကိစ္စကိုငါမင်းမဘလို့နည်းနဲ့မှလက်ခံမှာမဟုတ်ဘူးအေးအဲ့တဲ့ပို့ဆိုတာတန်ကြောင်းနော်နေလင်ကဘလို့နည်းနဲ့မှလက်ခံမှာမဟုတ်ဘူး အဲ့ဒါတော့ဟုတ်ပါတယ်ငါလည်းသိပါတယ်ဒါမဲ့ငါလည်းတအူးဆိုတော့ကြောက်တာပေါ့ဟာဆရာမသာအချိန်မီပြန်ရောက်မလာဘူးဆိုရင်ငါတန်နဲ့ငါပဲရှိပါသေးတော့ဟာ ဟဲ့ရွှေကြီးဟောဒုက္ခပဲဟာနေကအဲ့လိုကိုဝင်ကြီးနဲ့မငုံနဲ့လေဟာမငုံကောင်းဘူး ငါငိုချင်လို့ငိုတာတော့မဟုတ်ဘူးဟာတော့ဝမ်းနဲ့ပြောကြလာတာငါဘယ်သူကမွေးပေးမှလဲနေမမွေးပေး ကဲပါရွှေကြီးဟာဟဲ့ကိုဝင်ကြီးနဲ့ငုံမနေနဲ့နော်ဘာမှလည်းစိတ်မကောင်းဖြစ်နေတယ်ကြားလား နေမွေးပေးမှရမှာပါ ဩကဲပါဟာငုံမနေနဲ့တိတ်တော့ဟုတ်ပြီလားနော်တိတ်တော့ဟုတ်ပြီလား အေးပါအေးပါ အေးအဲ့လိုလုပ်ပါနေရလေစိတ်မကောင်းစရာကြီးဘာမှတွေးမနေနဲ့နော် ထင်သားပဲခမင်းကျန်ဆွဲလာတာမြင်နေတာနင်းလင်ငယ်ကိုသွားကြည့်မဲ့တော့ငါထင်ပြီးသားတန်ကြောင်ဟာ ဘာဖြစ်တာလဲ မင်းကွာငါ့မိမဒီလိုနေခိုင်းอยู่မင်းလုတ်ချင်လေဟာ တန်းကြောင်မင်းဘာလို့တရားတွေပြောနေတာလဲဟေ့ရောက်ငါတို့တငယ်ချင်းတွေလေကွာအခုလည်းခိုးရင်အောင်လည်းကိုဖြစ်နေပြီမင်းကလည်းငါနဲ့ရွှေကြီးနဲ့မောင်နှမတို့ဆက်ဆက်နေတာပါမင်းကလည်း တန်ကြောင်ရမ
မင်းမောင်မောင်မလို့တဲ့ပူလာကြိုင်လာတဲ့ကွာအဲ့ပူရပါလက်ကွာဘာလို့ အမှုကြည့်အောင်လို့မင်းဝင်းပြီးအားချောင်းမနေနဲ့တော့ရောက် ဟေ့အမှုကြောက်လို့ကမင်းလုံးနေတာမင်းလုံးနေတာ တော့ကြပါတော့နင်တို့နဲ့မူးနေနဲ့အိမ်ပြန်ကြတော့ အော်မာနေလည်းမနေနင်းနေလည်းပါချင်းနေဟာဟေ့မင်းဘာဟုတ်လဲမဆွဲဝင်းနေမင်းကငါမင်းကငါကြိုက်တယ်လို့မင်းမဆွဲဟေ့မင်းလည်းမလုံးနဲ့ဟေ့မင်းတော့ငါကောက်မင်းတော့အဲ့လိုငါပြောနေနေဟေ့အော်လုံးမေကောလည်းလုံးနေတာဦးမယ်မင်းတော့ကောင်းလို့နားတော့မယ်ဘာဖြစ်နေရလဲဟေ့ဘာဖြစ်နေလဲပြောမင်းငါသားမဟုတ်ဘူးအဖေသားလေးဗျာအေးငါသားဖြစ်သားတယ်ဘာလို့အဲ့တော့မရိုက်တာလဲဒီပါလေဒီပါရောက်ငါသားမင်းငယ်ငယ်တော့ကလေမင်းရဲ့လက်ပွားလေးမှာလေခုနာပေါက်တော့လေပေးအိမ်မပြောမှဆိုလို့ငါမှအာငွေလေးပေးပြီးတော့ပြည်ဒီကိုမျိုးချခဲ့ရတာလေကွာဟာဗျာအရင်ကမှအစတက်တက်ကိုတော့ခင်းနေလေဗျာတော်လားဟေ့မင်းကငါမေးမယ်မင်းအမှန်တိုင်းတော့ငါမိမနဲ့မင်းဖြစ်နေဘလောက်ကြာခဲ့တော့ဟေ့တန်ကြောင်မင်းလွန်လာပြီနော်မင်းငါတိုက်ခါကိုစော်ရတယ်ငါ့ကိုမပြောနဲ့တော့ရောက်အေးမင်းကအပြင်မှာတိုက်ခါကြမှာဆိုအခါထဲမှာခေါ်ရောက်တယ်မတော်ဘာကြီးလဲဘာကြီးဘာကြီးရတာလဲအဲ့ဘာကြီးဘာကြီးလဲဘာကြီးလာတယ်ကလေးမွေးတော့မှာဟာမွေးတော့မှာမွေးတော့မှာရန်နေနေပြီမွေးတော့မယ်ဘယ်လိုလုပ်မလဲမင်းမွေးပေးလိုက်ဒီကွာဘယ်လိုမွေးမလို့ရမှာလဲအခုတော့တော့ပြဿနာတက်နေတာသွားမွေးပေးလို့ချင်းဒီကောင်ကျတော့ပြဿနာရှာမှာဗောဗျာမင်းပြောလေကွာမင်းပြောလေယောချစ်မငါမမမွေးပေးပါကွာဘာအခုမှမွေးပါလဲငါလုံးနေတာဦးမယ်လုံးဝမွေးမပေးနိုင်ဘူးနော်မွေးမပေးနိုင်ဘူးအဲ့မွေးတဲ့ကိစ္စနဲ့ငါမိမအိမ်မော်ဆင်းသွားတာအခုအိမ်မော်တော့ပြောင်းသေးတာမဟုတ်ဘူးကွာချစ်မမင်းအလုပ်လုပ်လို့မရဘူးလေကွာမွေးလာနေတယ်ပြီမင်းလုပ်ပေးလိုက်ပါမွေးပေးလိုက်ပါမွေးပေးလိုက်ပါကွာဒီကောင်တော့ပြီးတော့မွေးလို့ရမှာတော့ငါတောင်းပန်ပါတယ်မွေးပေးပါကွာလုပ်ပါလုပ်လိုက်ပါဘယ်လိုအဲ့ဒါဆိုဆေးကသွားမလားအဲ့ဒါဆိုအချိန်မရှိဘူးလာပါလေကွာမမဲမင်းပါဗျာငါမြို့တော့လုံးချင်နေပြီနော်မင်းကတော့လုံးချင်နေပြီဘာကြအားရရှိတယ်အမေစုလုံးလို့သာပြန်လာရတယ်ပြန်လာချင်တာကိုမဟုတ်ဒီကရှော့ပေးလို့မရနောက်တစ်ခါဆိုတော့လေလုံးဝမရဟဲ့လောင်းမယ်မြို့ကြားချက်ပွဲမရှိဘူးရွှေကြီးကိုခလေးမွေးဖို့ဆိုပြီးစေးကန်းပါသွားတယ်ဟမ်ရွှေကြီးကိုကလေးမွေးပေးဖို့စေးကန်းသွားရဟုတ်လားဟုတ်တယ်ဟိုရွှေကြီးကနည်းယောက်ျားချက်ပွဲကိုထမင်းကြိုက်လာပို့တာအဲ့ချိန်မှာဘိုက်နာလာလို့ဆိုပြီးတော့စေးကန်းကိုခေါ်သွားတာဒီတော့ဒီလောက်ပြောထားတာမရအောင်ပြက်ပြီဒီတစ်ခါတော့တကယ်ပြက်ပြီဒီကိုအဲ့ဒါတော့ဒီကိုအဲ့ဒါအဲ့ဒါနေနေလို့ဒီမှာငါဘယ်လိုဝင်လို့ရမှာလဲငါရိုက်နေတာကကားလားငါလည်းရှက်ပါလေဆိုရလေဒီကိစ္စမှာဆက်ရတယ်ကားရစီတော့ကားပဲလိုက်အေးမင်းမတော့မရိုင်းလိုက်တာမရိုင်းလိုက်ဘာလို့ကားခိုင်းနေရလဲဝေးလို့ရမှာဟုတ်ပါပြီကျမဟမ်ဘာလဲကျင်းနိုင်ကွာမင်းမျက်လုံးလေးပွားလေးစီးပြီးတော့ငါမိမဟောမွေးပါလားကွာငါတောင်းမှပါလေဟိုဒီတော့ပွားစီးဘလို့ဝင်လို့ရမှာလေဒီမသိလည်းမပြောတတ်ပါနဲ့ဟာဒီမှာဒီကောင်မလေးငါမိမမျက်နှာကိုမြင်သွားပြီဆိုငါ့ကိုလည်းသိဖို့တော့မှာဟာဒါလည်းကောင်းတာပါကွာဒါလည်းကောင်းတာပါလေမြစ်ကြီးရောကောင်းပါညစ်တာထွက်တော့မှာထွက်တော့မှာမင်းအဲ့ဖတ်တော့ဘာပြောရလဲခလိုက်ဖတ်တော့မယ်မတော်ပါဘူးကျမမင်းလိုအပ်တာပဲလုပ်တော့မလိုအပ်တာတွေမလုပ်နဲ့သိလားကလေးကိုပဲအာရုံစိုက်အခြားတစ်ခုမှမကြည့်နဲ့ဩဟဲ့တန်းကြောင်မင်းအကိုလေးရှောက်ပြောမနေနဲ့နော်ငါဘယ်ညမှမကြည့်ဘူးမင်းမရဲ့ဖြစ်စဉ်တဲတဲ့ကိုပဲငါတေးရကြည့်ပြီးမွေးပေးနေတာကွာမလေးအဲ့ဒီဖြစ်စဉ်ကိုကြည့်ပါမယ်ငါကြောက်နေတာကွာမလေးဒါကြောင့်အဖေကမနှောက်ရှက်ကြမှာတဲ့ဟဲ့အင်္ဂလိပ်မှာလာတော့ရော့အစီမီချပါဘူးဘာတော့ကြောက်မှာလာတော့အင်္ဂလိပ်မှာလာတော့အင်္ဂလိပ်မှာလာဟုတ်ပြီပြူနေအင်္ဂလိပ်မှာလာပြူနေအင်္ဂလိပ်ဟာမွေးပြီရတဲ့ကြောင်ရင်မိမမွေးပြီကွာဘာလေးကိုရလဲကွာဟဲ့ယောက်ျားလေးမာလူကြီးကွာကျွေးကြီးဝါလာဟာငါဝမ်းလာပြီးတော့ပြစ်စီမှာကွာတောင်းလို့ပါ
我去，可别问我，我看得见了没？别呀，别呀！ ရွှေကြည်မွေးတယ်ဆိုလို့လာတာဟဲ့မပွေးတော့အုံးစုံလို့စိတ်အုံတော်ရောက်နေတာကို ဟုတ်တယ် ဟုတ်တယ်မရေညဘုံစားကြီးဖိုင်းလာပြီးမွေးသွားတာ ဩညီကဘယ်သူမွေးပေးတာလဲဆမနော်ဘောလာပြန်ရောက်နေပြီလား ဆရာမကပြန်မရောက်သေးဘူးကိုချစ်ဖွယ်မွေးပေးတာ မဲချစ်ပွေကဘယ်ဆိုးတော့မပွေရောအုံးစိန်ရောစိန်အုံးရောမွေးပေးလိုက်တာပဲ ကျုပ်တို့အားလုံးကလေချစ်ဖွယ်ရဲ့လက်ထက်တေးကြီးပဲ ဒါမဲ့နော် तू ကအကျင့်မကောင်းတော့ ဟဲ့ချစ်ဖွယ်ကမွေးတော့ဖောက်တော့နင်တို့မတော်တရောလုပ်လို့လား ဩအမကလည်းမွေးလုံးဖားတော့မတော်တရောလှုပ်လို့ရမလားအမရဲ့ तू ကလေကျမယောက်ျားနဲ့လမ်းမှာတွေ့ရောလေမင်းမိမငါလက်ထွက်တော့ငါအကုန်မြင်ပြီးတော့ပြောင်းစီစီနဲ့ပြောတာတော့ ကျုပ်တို့လည်းအဲ့လိုပဲပြောတာပဲ ဒါပြောတာပဲညီရလဲ ဩအမလည်းအမှန်ဆိုပေမဲ့လည်းအမ ချစ်ဖွယ်ကလေမွေးတာဖွာတာတော့တော်ပါတယ်အမရဲ့စီကံလည်းရှိတယ်ကိုချစ်တရားလည်းကောင်းတယ်ယောက်ျားဆိုရင်မစိတ်ချရပါတယ် မဲညချစ်ဖွယ်ညှိုးလိုက်လား မညှိုးတာမဟုတ်ပါဘူးမရဲ့ရွှေကြီးကအမှန်ကိုပြောတာကျုပ်ကရိုက်လိုက်ကုတ်လိုက်လို့ဒါလေတင်းဒုက္ခရောက်သွားတာ အဲ့ဒါတော့လေမြက်မြလည်းပြောတယ်တော့မွေးပေးပြီလို့ထွက်လဲထွက်လာတော့ချစ်ပွဲခင်ဗျတာခွေရိုင်ကိုဖြစ်လို့တဲ့ ကျုပ်တို့တော့လည်းဒီလိုပါပဲတော့ကျုပ်တို့ကသာရှက်နေရသူကတော့သူ့လို့သူ့လို့ လေချစ်စရာကောင်းလိုက်တာကွာပိတိုင်ညနေရတယ်ပူလာမီကြာနေတာပဲကွာမလေးဟိုကြည့်ကြစမ်းပါဦးဗျာကျွန်တော်သားကြီးဟိုဒီပြလို့ပါဗျာပြ အေးပါလေဟဲ့မလေးနေပါချစ်စရာကြီးဟဲ့ ခဏပေးပါဦးအမလေးဟောင်းကောင်းလေးအမလေးအချောတော် ကျော် ကျုပ်ကိုလည်းကြာကျုပ်ကိုလည်းကြာ ကျုပ်ကချောလေးနော် ဟေးဒီမှာကြီးလာရင်သမတ်တော်တို့ပြင်ထားကြ အဲ့ဒါဒီရဲပြောနေတယ်ပေါ့လေ ပြောတာဟုတ်ကကျွန်တော်ရဲ့တက်ဦးပဲတက်ဦးယူတယ်ကျွန်တော်ငကိုတဲ့ပိုတော်တော်နေတော့ဒီခါပိုယူသွားတာပေါ့ဗျာ ဒါကြောင့်မြတ်သာကြွားနေတာကလေးလေးကချောလေး အချော အဲ့ဒါပဲလေနည်းနည်းမတူ မတူတော့ဟုတ်တယ် ကြောက်လဲအဲ့ဒါပြောမလို့ခလေးကချစ်ပွဲနဲ့တူတာတော့ ဟောချစ်ပွဲ ဟုတ်တယ်မျက်လုံးလေးမျက်ခုံးလေးနှာခါအကောင်လုံးချစ်ပွဲမှာချစ်ပွဲပါတော့ ဟုတ်ပါတော့နှကန်းလေးကလည်းချစ်ပွဲမှာချစ်ပွဲပဲမကြည့်လိုက်တူရမလားချစ်ပွဲမှာ ချစ်ပွဲရုပ်ကလေးတော့ မနောက်ကြပါနဲ့ ဩကြောက်ကနောက်နေတာမဟုတ်ဘူးရွှေကြီးရဲ့မတင်တူလားမတူလားမတင်ချစ်လိုက်ဒီမှာချစ်လိုက်တူလား ဟဲ့စကားနောက်တရားပါဖြစ်ကုန်တော့မယ်နော် ရွှေကြီးနေရဒီကောင်ကိုကြိုက်နေလို့မို့အဲ့ဒီကလေးကဒီကောင်နဲ့တူတော့နေပါဘောဟာ ကိုတန်ကြောင်ရှင်ဘာဖြစ်နေရလဲဘာလျှောက်ပြောနေရလဲ ဒီပါရွှေကြီးငါဒီကိုတော့ပိုင်ရတာဒီရဲ့စိတ်ကိုငါမပိုင်ဘူးနော်ဒီစိတ်ထဲမှာအိုက်ကောင်ရှိနေလို့ဒီကလေးကအိုက်ကောင်နဲ့တူနေတာကိုတန်ကြောင် ဒီကလေးကိုပိတ်တာတော်ပြီငါလောကဒီမှာလိုက်တော့ငါဘွားကမျိုးတော့ခပေးရကောင်အဲ့ကောင်ငါနဲ့တွေ့ပဲအဲ့ကောင်ငါတွေ့ပဲအဲ့ဒီကောင်နဲ့ပါကွာ ကြာကြာဟဲ့ တန်ကြောင် ဒီမှာနေစိတ်ကမှာစီးနေတဲ့အဲ့ကောင်ငါသွားတယ်ပဲသွားတယ်ပဲ ဆွဲလေတော့ဆလာမဟုတ်ဘူး ချစ်ဖွယ် ဟာအုပ်ကြီးပါလား လူရှင်နဲ့ချင်းရွေးပြီးလာတာတော်ပါသေးတယ်တယောက်မှမရှိလို့ ဩဦးကြီးကျွန်တော်ဘာလို့ပေးရမလဲဟိုဘာလဲအုပ်ကြီးနှလုံးနဲ့ရမ်းခုန်နေလို့လားဟိုကျွန်တော်သွေးပေါင်ကြီးစမ်းပေးရမလားဒါမှမဟုတ်ဝိတ်ချိန်မလား အဲ့ဒါတခုမှမဟုတ်ဘူးငါချမ်းမကြီးတောက်တောက်မိပဲ ဩအဲ့ဒါဆိုကျွန်တော်ဘာကူညီပေးရမလဲ ကွန်းတော့အေး အုပ်ကြီးကျွန်တော်ကိုမစားဘူးအုပ်ကြီးစားခြင်းကိုယ့်အစံမတော်ဝယ်လीဒီမှာဆေးတွေပဲရှိတာ အဲ့ဒီကွန်းတော့ကိုပြောတာမဟုတ်ဘူးစားတဲ့ကွန်းတော့မဟုတ်ဘူးကွာငါပြောတဲ့ကွန်းတော့ကဘူးဟိုမိမတွေလေ မိမတွေကိုယ်မရှိအောင်ယောက်ျားတွေတုံးတဲ့ကွန်းတော့ပုတ်လိုက်ရင်ကွာဘူစီပေါင်းလေးလိုဖြစ်သွားတာ အုပ်ကြီးကိုနှုံးအောင်ပြောနေရလားဩရှိတယ်ဒီမှာဒါလေရောနေပါဦးအုပ်ကြီးမိမသွေးဆုံးတဲ့ရွယ်ရောက်နေပြီလေဒါသုံးစရာမလိုပါဘူးကိုယ်မရဘူး ငါမိမတော့မဟုတ်ဘူး အဲ့ဒါဘယ်သူတွေလဲ အဲ့ရွာမပီစီအတွက် မပစ္စည်းတွေအုပ်ကြီးကျန်းလာပြီလား ဟာတခါတည်းပါ မပစ္စည်းယောက်ျားလားမသိဘူးနော် ဟုတ်ကွာမပီစီကပြိုးကြီးပါကွာမင်း
ဟဲ့ကောင်ကြောင်ပြီးတော့ချစ်ပွဲ ဟဲ့တန်ကြောင်ဘာဖြစ်လာလဲ မင်းငါမိန်းမောင်တက်တက်ဆန်းဖြစ်အောင်မင်းလုပ်ခဲ့ရကွာ ငါမလုပ်ပါဘူးငါဘာလို့လဲမလုပ်ပါဘူး ဘာလို့မလုပ်ပါလဲ မလုပ်ပါဘူး ငါမိန်းမနဲ့ငါလည်းမညာကြီးကြတဲ့ငါမိန်းမရဲ့ဆိုင်ကမင်းကိုတက်တက်ဆန်းဖြစ်အောင်မင်းလုပ်ခဲ့ရ မလုပ်ပါဘူး အဲ့ဒီစိတ်နဲ့အခုကဝေးလာတဲ့ကလေးရတယ်ငါလည်းမတူဘူးနဲ့မင်းလည်းတူနေတာကွာ မတူတော့ပါဘူး တော့ဝိုင်းပြောနေကြပြီငါရှင်းတယ်အဲ့ရှင်းကိုမင်းလုပ်ခဲ့တယ် တက်တော့မလုပ်နဲ့ ဟာတယ်အဲ့ဘာဖြစ်လာလဲဟုတ်ကဲ့ဟုတ်ကဲ့လေလို့ဟာဒီကောင်တော့ဘာဖြစ်လဲ ဘာခိုင်းတက်တယ်တော့ဘာခိုင်းတက်တယ် အဲ့ဂရီမိုတင်ဂရီမိုတင် ဘီမပြောပါဘူး လာဟဲ့အဲ့ဒါဘာလဲမလဲညီဟာလေတယောက်နဲ့တယောက်မချစ်တာလည်းမဟုတ်ဘူးတို့နှစ်ယောက်သလုံးစိတ်ချင်းရဘာလဲမလဲပြန်လိုက်တော့ မင်းကလည်းသူ့လုပ်နေရကိုတမီးမမကြိုက်တာ နေစမ်းမအောင်နေမကြိုက်တာလုပ်တယ်ပြောအောင် तू ကအရက်တောက်ဖဲရိုက်နေလို့လားကြက်ကြိုက်နေလို့လားဒါမှမဟုတ်လို့ရှိရင်မွေးစေဝါတွေလုံနေလို့လား तू ကလေရွာမှာတားပွားဆရာမမရှိလို့ကလေးမွေးပေးတဲ့ကိစ္စကိုဟေးညီကဂုံတောင်ယူအောင် အမေကလည်းဘာကိုဂုံယူရမှာလဲတခြားမိန်းမတွေကိုလေဟိုကန်ဒီကန်လုပ်နေအောင်တမီးကဂုံယူရမှာလား ညီကပြစ်မရှိပြစ်ရှာနေတာပဲဘာပြောရေညီတောင်ကြုတ်ရုံဆင်းမလားနဲ့ မေတကယ်လား တကယ်ပြောတာအခုလက်မခံဘူးသွားလိုက်သွားတော့ မင်းကလည်းမလိုက်ပါဘူးဆို မလိုက်ဘူးလားညီတကယ်မလိုက်ဘူးလားမလိုက်ဘူးတော့ငါကျဲတော့ငါတော့ကျဲတော့ငါတော့ကျဲတော့ငါမပြေရအောင် ကိုချစ်ပွဲရှင်အိမ်မှာဘာထိုင်တော့နေရလဲလာအိမ်ပြန်မယ် အေးမိမအေးမိမအေးပြန်မယ်နော်ဘာမိမ မင်းမိန်းမညံ့ညံ့လေကိုရရင်းနေပြီနော်ဟိုကောင်ချစ်ပွန်တယ်ပဲမင်းမွေးပါလား ဟာအဲ့ကောင်တွေကငါမမွေးချင်ပါဘူးကွာငါမင်းကမွေးကနေဆရာမတော်ဖိုးလာပြန်လာကောင်းပါမယ် ဟာမင်းကလည်းဆရာမပြန်လာပေါ့လွယ်မလွယ်တာကြောင်ချစ်ပွေကြီးလည်းကောင်းပါတယ်ကွာငါမင်းမသူချစ်ပွေကြီးနဲ့အဆင်မပြေလို့ မင်းရလေကွာ ဟောချစ်ပွေကြီး ဟာထွန်းလား ဟေးချစ်ပွေ မင်းကလေးရောနေကောင်းရဲ့လား ကောင်းတယ်ကွာ ဟိုကောင်လှထုံးကြီးနဲ့ရောမင်းတို့ကလေးချင်းလဲကြအောင်မလား ဟာမင်းမလဲတော့ပါဘူးကွာအခုကလေးကကြီးလာတော့ခါနဲ့တူးလာပြီကွာမင်းက အမတိတ်ဟုတ်ပါလားဟုတ်ပါပြီဟုတ်ပါပြီဟဲ့မင်းမနာလဲတိတ်ကပ်မနေနဲ့ဦးနော်45ရက်လောက်တော့စောင့်လိုက်အောင် ဟာချစ်ပွေမင်းကလည်းကွာအဲ့တော့ငါလည်းနားလဲပါတယ်ကွာမင်းကလည်း အော်ဟဲ့ဒါနဲ့စကားမဆက်ဟိုမင်းမှာအမယုတ်ကြီးနေနော်ဟိုငငယ်တော့ဘယ်မှာတိုးပြီးတော့ဘာနဲ့ထိုးမိတာလဲမသိဘူးကွာအဲ့နဲပါလဲမေးကြည့်ပါဦး ချစ်ပွေမင်းကလည်းကွာမင်းတီမင်းဝင်နေထားပေါ့ကွာဒီလိုကိစ္စကိုမင်းဒီလိုနေမှာပြောသေးရလားကွာရှက်စရာကြီးမင်းကလည်း အော်အေးဟုတ်တာပဲငါလဲဟိုရောင်ပြီးတော့ထွက်သွားတာကွာအေးနော်မင်းတို့မိန်းမတွေကလည်းဟိုတယောက်တစ်မျိုးအမှတ်သားလေးတော့ရှိကြတာ ဘသူမှရှိသေးလို့ ဘသူမှရှိရမှာတော့ဟိုကောင်တန်ချောင်းရဲ့မိန်းမလေးအမေဒီကောင်ရဲ့မိန်းမကြတော့လေညာဘက်မှာမဲ့ကလေးနဲ့ရလက်ဘွား ဟာတော့ဟဲ့ငါမင်းကဘာမှမရှိဘူးကွာ အော်အေးပါငါလည်းမင်းမောင်မကြည့်ရသေးပါဘူးမင်းကလည်းဟိုမင်းမလည်းဟိုကိုဝင်အရင်မှကြီးနဲ့လေမွေးကန်လေးဖွားကန်လေးဖြစ်နေပြီအဲ့ဒါအခြေအနေဘယ်လိုလဲ အမင်းဘူးပါလို့လဲ ပါတာပေါ့ကွာဆရာမနော်ဘောလာမြို့ကနေပြန်အောင်သေးတာမဟုတ်ဘူးဟေ့အောင်တကယ်တော့အချိန်မီပြန်မြောက်ခဲ့ရင်မြို့လိုလုံးပါလေဟိုငါလည်းအပ်မှာလား ဟဲ့မင်းနဲ့တော့မမွေးဘူးကွာ လက်ဘွားမင်းအဲ့လိုလက်လို့ဆိုပဲတော့မပြောနဲ့တော့ဟေ့အောင်ငါစိတ်ဘူးလို့ပြောနေတာပြီးတော့ငါ့ကိုလည်းစိတ်ကြစမ်းပါအိမ်မှာရအောင်ငါရဲ့လက်ရအောင်လေအုံးစိန်တို့စိတ်အုံးတို့ဆိုရင်နောက်တဲ့တယောက်မွေးရင်တော့ငါနဲ့ပဲမွေးမှာတဲ့အခုတောင်ပြောနေပြီမင်းကလည်း ဟဲ့အပိုတွေပြောမနေနဲ့ငါမင်းနဲ့လုံးဝမမွေးနိုင်ဘူး လက်ဘွားဒါကျမ်းမာရေးကိစ္စတော့ဟေ့အောင်လူအသက်နှစ်ချောင်းကိစ္စငါအမေကိုစေတာနဲ့ပြောနေတာလက်ဘွားရမင်းတို့ငါတို့ဆိုငငယ်လေးတည်းကနော်ငယ်ငယ်ချင်းတွေပြီးတော့မင်းမိမမြတ်မြတ်ဆိုတာလဲငါနဲ့ဟာ ဟဲ့မင်းတကောက်ဒီမှာရက်လိုက်တော့နော်ငါမင်းကိုဆွဲထိုးမိတယ်ဟဲ့သွားတော့မင်းသွားတော့သွား မင်းရလဲနော်တခုဆိုအဲ့ဒေါသရှေ့ရပဲအေးပြီးရောမင်းကိစ္စမင်းမကြိုက်လို့ဆုံးပြက်နော်ငါဖြစ်စဉ်ကိုပြောပြနေတာဖြစ်စဉ် မင်းကဟုတ်လဲဟုတ်တယ်ကွာဒေါသပဲထွက်နေဒီကွာမင်းကိုဖြစ်စင်လေးပဲပြောပြနေတာလေကွာ မင်းရလေကွာရေးကိုမပါဘူးဟဲ့မင်းမိမောက်ပဲ तू ကင်တာခန့်ငါတော့ငါမိမောက်ဒီကောင်ကင်တာမခံနိုင်ဘူးဒါပဲ ချစ်ပွဲဟာမပွေးဘာလဲကိုဝင်ရပြန်ပြီလား ဟဲ့မင်းကငါနဲ့ကောင်မင်းမလို့ခွဲရမလို့ပြောတယ်ဆိုကွာ အေးဟုတ်တယ်လေ မင်းဘာကောင်မလို့ပြောရလဲ
ဒီကောင်တော့ဒုက္ခပဲအေးမြို့ငါရှင်းပြမယ်မင်းတို့လင်မယားနဲ့ညားတာဘယ်နှစ်နှစ်ရှိပြီလဲ 9 နှစ် ခလေးရောဘယ်နှစ်ယောက်ရပြီလဲ 3 ယောက် အေးတွက်ကြည့်လေဟမ်မင်းတို့ခလေးယူနေတဲ့နှုံးကတစ်နှစ်ကို1ယောက်နှုံးတော့ဖြစ်နေတယ်မင်းတို့ဒီတိုင်းသာဆက်သွားမယ်ဆိုလို့ရှိရင်လေခလေးယူတဲ့နှုံးကကမ္ဘာစံညုံတော့မင်းတို့ကြော်သွားလိမ့်မယ်မရအောင်တခြားနိုင်ငံတွေမှာအဲ့လိုခလေးယူတဲ့နှုံးနဲ့ပတ်သက်ပြီးတော့ဥပဒေတောင်သတ်မှတ်ထားတာရှိတယ်တချို့နိုင်ငံတွေကလေ2ယောက်ပဲယူလို့ရတယ်တချို့နိုင်ငံတွေက3ယောက်ထိယူလို့ရတယ်နော်မင်းတို့လိုမျိုးတပြွတ်နဲ့မွေးမနေဘူးကွာ မသိဘူးကွာဟဲ့ဘာလို့ဖျားပေးတာကွာဖျားပေးတာ ဖျားပေးရမှာလေအဲ့ဒါလူလောက်တာပါကွာနော်မင်းတို့ဖျားကိုလွှဲမချစမ်းပါနဲ့ဒီမှာရအောင်ခွန်နဲ့အားပိုင်မပြည့်ရတယ်နော်ဒီမှာရအောင်ခလေး10ယောက်လောက်မွေးမယ်အစားကွာ2ယောက်3ယောက်လောက်မွေးပြီးတော့အဲ့2ယောက်3ယောက်ကိုပဲကောင်းကောင်းမွန်မွန်လေးပြုစုပြိုးထောင်ပေးပို့မကောင်းလားဟမ်စဉ်းစားကြည့်ရအဲ့တော့ဘာလို့မှလဲဒီနေ့ကစပြီးမင်းတို့လင်မယား2ယောက်အတူတူမိနေတော့ ဟမ်ဟဲ့မပွေးတက်ရှိတင်တိုင်းရှိနေဟောငါမုံစိုးပေါ်လို့ခွဲခွဲနေရမှာလားကွာ ဟေ့မင်းတို့လေဆီယာမနော်ဖောလာတားဆက်ချပညာပေးပြောခဲ့တာမမှတ်မိဘူးလားဟမ် ပြောတော့ပြောတာပဲဒါမဲ့ကျုပ်တေချာမမီတော့ မမမိလို့မရဘူးအဲ့ဒါအရေးကြီးတယ်အလွတ်ကိုရနေရမှာနော်ကဲခုရှိခင်ဗျားပဲဆက်ပြီးတော့ရှင်းပြထားရတော့နော်ကျုံမဒေါ်လေးမြောက်ကိုသွားပြီးတော့ဆေးထိုးပေးတာဟုတ် ဟုတ်ပြီ တရားနားအောင်နာယောက်နေဘယ်သွားကြမလို့တော့ မျိုးပဲသွားယူမလို့ကွာမင်းအောင် ဟိုမှာဦးလေးထုံးကဆေးခုပြီးတော့ပြန်လာတာကွာတန်ချောင်းဟဲ့တန်ချောင်း ဟဲ့အောင်တန်းချောင်းလာလိုက်လေကွာဒီမှာဆရာလေးခေါ်နေတာမင်းကိုချစ်ဖွယ်ခေါ်နေတာမဟုတ်ဘူးကွာ ဘာလဲကွာဘာလဲပြော ဟဲ့တန်ချောင်းမင်းမငါအကြောင်းဘာတွေပြောသေးလဲ ဘာကွာမင်းဘာစကားပြောတာလဲ ဟဲ့မင်းမမွေးရတာမကြသေးဘူးလေကွာအဲ့ဒါအစင်ပြေလားလို့ငါမေးနေတာမရအောင်မင်းမရွှေကြည့်နာကိုမင်းတလာခွဲတိတိလုံးဝမကတ်နဲ့တော့အဲ့ဒါငါအမိန်ပဲ ဟဲ့နေစမ်းပါဦးမင်းကဘာကောင်မို့လို့ငါ့ကိုအမိတ်ပေးနေရတယ် ဟေ့အောင်ငါမင်းမောင်မွေးပေးရတဲ့လူလေနော်တော်ကြမင်းကြောင့်မဖြစ်တင်တာတွေဖြစ်ကုန်မှာဆိုလို့ငါပြောနေတာဒီမှာရောက်ငါမင်းမောင်လေမိမွေးတိုင်းဖမွေးတိုင်းနေဖြစ်အောင်တေချာလုပ်ပေးတာနော်တော်ကြောင့်မင်းကြောင့်လေမင်းမစင်ချင်အကုန်လုံးပြဿနာတွေရှုပ်ကုန်မှာမင်းကနားလေလား ဟဲ့မင်းလူပါဝါလိုက်လားရွှေကြီးကငါမိမငါကြိုက်တာလုပ်ခွင့်ရှိတယ်မင်းလည်းဘာမှမဆိုင်ဘူး ဟဲ့ဆိုင်နာဘောကွာငါမင်းမောင်မွေးပေးထားတဲ့လက်သေးရှင်းလာရအောင် ဟဲ့ချစ်ဝဲမင်းကလေကလေးမွေးပေးတာကိုခွင့်ကောင်းယူပြီးတော့ပါဇက်ရတာခံပြီးလိုက်ပြောနေဖြစ်နေပြီကွာ ဟေ့အောင်ငါပါဇက်ရတာခင်ပြီးရှောက်ပြောနေတာမဟုတ်ဘူးတန်းကြောင့်မင်းငါ့ကိုအကူညီတောင်းလို့ငါမင်းမောင်မွေးပေးထားတာနော်အေးမင်းပြောသလိုမျက်လုံးကိုပေါ်ဝါစီးပြီးတော့မွေးပေးတာမဟုတ်ပြီမဲ့ငါကလေလိုအပ်တဲ့လောက်ပဲကြည့်ရှုပြီးတော့ငါမွေးပေးထားတာပါကွာမင်းရလေမင်းမရွှေကြီးမှမှဲ့ပါတယ်ငါဘယ်သူမှမပြောဘူး ငါမိမမဲဟဲ့မင်းတို့မရနေကမင်းကထိုးရမယ်နော်ဟဲ့ မင်းရလေကွာဒေါသကြီးပဲစိတ်လျော့စမ်းပါငါအခွင့်အရေးယူတတ်တဲ့လူမျိုးမဟုတ်ပါဘူးကွာမယုံလို့ရှိရင်ဒီကောင်တွေရဲ့မိမအုံးစိန်နဲ့စေဦးသားမေးကြည့်တော့နော်တော်ပြီကွာငါသွားတော့မယ်ဩရအောင်ခလေးကိုတော့မင်းတေးကြ view ဆိုင်တော့ရအောင် ဟောမ ငါမွေးပေးထားတဲ့ကလေးဆိုတော့အဲ့ဒါငါကလေးပဲ ဟေ့မင်းတော့ဝါပြန်ပြီကွာအဲ့ကောင်တော့ဝါပြန်ပြီအဲ့ကောင်ကတနေ့အဲ့ကောင်ကတတ်မယ်အဲ့ကောင်ကတတ်မယ် တန်းချောင်းစိတ်လျှော့ပါကွာမင်းကလေချစ်ဖွယ်ကအဲ့လိုနောက်တက်တယ်ဆိုတော့မင်းလည်းသိရသားနဲ့ကွာ နေသားကွာအဲ့ဒါနောက်တာမဟုတ်ဘူးအတီပြောနေတာအဲ့ကောင်အတီပြောရတာ မင်းကလည်းစတာပါကွာ ဟဲ့စတယ်ဆိုရင်မဲ့မပါဘူးလေကွာမဲ့ကြောင်မပြောနဲ့ပေါ့ကွာ ရမ်းပါလေ ဟုတ်တယ်ဟာတော်ပါပြီကိုလိုစစ်ပြီးတော်ပါပြီကျမမင်းကတမ်းမယ်နော်မရှိရဲ့ လေးပါဦးပါမင်းကလေဒီနားလေးပါ ဘောမဒီနားမှာလေကွာလာပြီဆိုတော့ တော့ဒီဘက်ကိုသွားပါလေကွာ ကျမဟာကျမဝါ မင်းကလည်းကွာဘာလို့အဲ့လောက်တော့ဒေါသထွက်နေတာလဲမင်းမယ်ဒီကောင်တောင်းမှန်ပြီးမင်းမောင်မွေးခိုင်းထားတာမဟုတ်ဘူးလား ဒါတော့ဒါပေါ့ကွာအဲ့ဒီတော့ငါမိမပြုံးစားကြီးဘိုင်းလာတော့ငါလည်းတောင်းမှန်ပြီးမွေးခိုင်းလိုက်ရတာပေါ့ကွာ ညတန်ကြောင်မင်းကလေးကသူနဲ့တကယ်တူနေရဆို ဟာဟဲ့တူစရာလားကွာမင်းဒီကောင်ပြောတာကြီးစွတ်ယုံနေနဲ့ဒါမင်းမကွာချစ်ွယ်ပြောတာကြီးကငါစိတ်ထဲမှာစွဲနေတာကွာဘာဖြစ်လို့လဲဆိုတော့ငါမိမဒီကောင်ကိုငယ်တော့တစ်ဖက်လိုက်ကြိုက်ဖူးတယ်ကွာ ဟဲ့အောင်လက်ကွာမင်းသူများကြီးပဲလိုက်မဲမနေနဲ့
မင်းရောမင်းမိမများများကိုဘယ်သူနဲ့မွေးမှာလဲချစ်ဖွယ်နဲ့ပဲမွေးမှာလားဟမ် မမွေးပါဘူးကွာအဲ့ကောင်လေးတော့သေတော့မမွေးဘူးရဟာဟေ့ရသူနဲ့မမွေးတော့မင်းကဘယ်သူနဲ့မွေးမှာတော့ဆရာမတော့ခေါ်လာပြန်မလာသေးဘူးနော်သူ့အမေမတတ်တာသေးလို့တော့ခွင့်တောင်ထပ်တင်ထားသေးတယ်ဗျာဟာငါတို့ကကန်ဆိုးတာပါကွာတက်တက်လုံးဒီကောင်ပြောသမျှရေးသမျှခံရတော့မယ်ဟာလာပါမေးပါလို့စဉ်းစားတာပြော စဉ်းစားနေတာပဲကွာမြို့မှာသွားမိုးရအောင်လဲတဲဖို့ခုဖို့ကဆွေမျိုးကမရှိဘူးကွာဖိုင်နာမှာပြေးအောင်လဲမြို့ကအဝေးကြီးပဲဟာပြီးတော့ तू ကတောက်ဦးကွာအရေးကြီးတယ် အဲ့ဒါဆိုမင်းဘယ်လိုလုပ်မှာလဲ မသိတော့ဘူးကွာ तू မွေးချင်တဲ့အချိန်ကျမှမွေးချင်တဲ့လူနဲ့မွေးဟိုချုပ်ပေါ်နေမဖြစ်ပြီးတော့ကွာ လှထွန်းဒီကောင်လက်ပွားရဲ့အဖြစ်ကလည်းမင်းတို့ငါတို့တဲ့ဆိုးတယ်ကွာများချစ်ဖွယ်ရဲ့ငေးကြီးစားဆိုတော့ဒီကောင်ဦးနုကျွဲကဖြစ်နေတာနေမှာပေါ့ကွာ ရီးစားဖြစ်တာတော်သေးတယ်ထွန်းလာရေအခုဟာခလေးမွေးမှာဆိုတော့မိမကိုချစ်ဖွယ်လက်ကိုဝက်ကွက်အပ်လိုက်ရမှာလေတကူလုံးကိုကျွဲခန့်ခံမှာ ကျွန်တော်အစစ်လုံးတော့ထိုးပေးလိုက်တယ်တောက်စစ်ကုံလုံးမှမတက်တိုင်ပြန်လာခဲ့လိုက်လीနော်ဟုတ်မင်းပြပိတ်လာပြရလား ဟုတ်တယ် နေရလဲဟိုကိုဝင်းနဲ့ဟိုလမ်းဆောင်ထိန်းဆောင်မှာပေါ့ အေးဟာငါဖက်နှက်ပါလို့နည်းနည်းချော်သွားတယ် အထဲလာလေဘိုက်ကတော့ပုံမှန်ပါပဲထူးခြားခြားဘာခံစားရတာရှိသေးတယ် ဘာမှတော့မရှိပါဘူးဒါမဲ့လေတခါလေဘိုက်ကအောက်လာတယ် ဩဒါကတော့ကလေးကမွေးကန်ဒီဖွားကန်ဒီဆိုတော့နည်းနည်းပါးပါးယုံနာကန်တာတော့ရှိမှာပေါ့ပြီးတော့ကလေးယုံနေဆိုတာလေကောင်းတဲ့လက္ခဏာပါပဲကလေးကျမ်းမာတဲ့သဘောပေါ့နောက်တော့ဘာခံစားရတာရှိသေးလဲ တခြားတော့ဘာမှမရှိပါဘူးဆရာမနော်ဖော်လာပေးထားတဲ့မွေးရက်ကနီးနေပြီဆိုတော့ငါဆိုတော့ရိတ်နေဟာကြောက်တယ် နင်းရလဲဘာကြောက်စရာရှိလို့လဲရွှေကြီးလဲနင့်လိုတက်ဦးပဲလေသူလည်းမွေးတာအဆင်ပြေသွားတာပဲဘာမှစိတ်ပူမနေနဲ့နော်နင်းလည်းအဆင်ပြေသွားမှာကဲထားရရလား ချစ်ပွဲဆရာမနော်ဖော်လာပြန်မလာရင်ငါ့ကိုနင်မွေးပေးပါနော်ငါအားကိုးပါတယ်ဟဲ့ အေးပါ အော်ထဲတဲ့အတိုင်းပဲနေရဒီကိုရောက်နေတာဟမ် တဘွားမင်းရောက်လာတဲ့တော့ပဲနော်ဒီမှာမင်းမဘိုက်လာပြတာသူကလေးမွေးရမှာရန်ကိုကြောက်နေမင်းလည်းစီးပွားရေးတွေပဲစွတ်လုံနေနေဦးနော်ကိုမင်းမောင်လည်းကိုဂယူးဆိုင်အောင် မင်းစီရမလုပ်ပါနဲ့ငါနားလေပါတယ်ငါမိမကိစ္စမင်းနဲ့ဘာမှမဆိုင်ဘူး လက်ပွား ဘာလို့ ညဘလို့ပြောနေရလဲ ဟာမဟုတ်လို့လားငါမိမကိစ္စငါနဲ့ပဲဆိုင်နေတယ်ဒီကောင်နဲ့မဆိုင်လို့လေ तू ကကြမ်းမာရေးမို့လေ तू နဲ့ဆိုင်တာပေါ့ မသိဘူးဟာဟဲ့ဟာမိမမင်းထိရဲထိကြည့်တော့လာရင်မင်းမသွားမယ်စင်းလာနောက်တော့ကနေဒီဖေးကန်းကိုလာရလာကြည့်နော်နေငါအကြောင်းသိပါမယ်ဟမ်သွားညတွေ့မယ်ဟော ဟိုမှာတော်တော်ဥစ္စာချုပ်တယ်ပေါ့ ဒါလေးကောင်းတာပါပဲလေ ချစ်ဖွယ် ရ ဟိုလက်ပေါ်တွေလည်းမရဘာဖြစ်သွားကြတာ ဘာဖြစ်ရမလဲဗျာဒီကောင်မင်းမဘိုက်လာပြတာကိုဒီကောင်ဘာတွေဖြစ်နေလဲမသိပါဘူးပြဿနာတွေရှားနေ ဩဟိုငါလဲလေနင်းရှိဘူးလားဒါအဲ့ဘိုက်ပြဿနာပဲ ဘာလဲဝမ်းရှောနေလို့လားမတင်အစားတော့တူမစင်မကျင်စားပြီနဲ့တူတယ် ဩမဟုတ်ပါဘူးဟဲ့ဟိုငါလဲလေခုတော်တော်လေးထူးထူးခြားခြားလေးတွေဖြစ်နေလို့ ထူးထူးခြားခြားဘာတွေဖြစ်နေတာ ဩယောက်ျားလက်သေးကြီးရဲ့ဟိုငါမှလေဟိုကိုဝင်ရှိနေတယ် ဟမ် မဖြစ်နိုင်တာဗျာခင်ဗျာအသက်40ကျော်ပြီ50တောင်ရောက်နေဘယ်လိုဖြစ်နိုင်မှာလဲ ဟုတ်တကယ်ပြောတာဟဲ့ဟိုငါဓမ္မရမမှန်ကလည်းတော်တော်ကြာပြီဟဲ့ ဘယ်မှန်တော့မှလဲဒီအသက်ဒီရွယ်ရောက်မှတော့အဲ့ဒါသွေးဆုံးခြင်းနဲ့လက္ခဏာမတည့် အာမဟုတ်ဘူးငါမှကိုဝင်ရှိနေတာဟိုဘီလင်းဆရာလည်းဟောတယ်ငါကလေးရမှာတဲ့မဟုတ်ရင်သူ့ဇက်လာဖြတ်တဲ့ဟိုမှာကြည့်ဘယိုကြီးတမကြည့်ဆန်ဆိုင်တော့6နေပြီ အဲ့ဒါအသက်ကြီးလို့သပင်ပြူချင်နေတာပါဗျာ ဟဲ့ငါချွေနင်မသိမနဲ့ဝင်ဝင်မပြောနဲ့ချစ်ပွဲ
ငါလေခုတော်တော်လေအန်လဲအန်နေဟဲ့ပြီးတော့လေဟိုချက်ကောင်လုံးကြော်ကြီးပဲလေနေ့တိုင်းစားကျင်နေတာအဲ့ဒါနဲ့လေဟိုရွှေကြည်တို့အုံးစိန်တို့မေးကြည့်တာလေအဲ့ဒါတဲ့ကိုဝင်ရှိချင်တဲ့လက္ခဏာတဲ့ချင်းချစ်တတ်တာတဲ့အဲ့တော့လေဟိုငါ့ကိုလေကိုဝင်ဘယ်နှလားရှိတယ်ဆိုတာဟိုစမ်းမိပါလားဟဲ့ အသက်ကြီးမှကံပေါ်တာများလားဟိုမတင်အခုဘိုက်အနေထားနဲ့ဟိုကျွန်တော်ကိုဝင်ရှိပြီးစမ်းပေးလို့မရဘူးအဲ့တော့လေကိုဝင်နည်းနည်းလေးရှင်းလာမှဟိုလာပြီးတော့ကျွန်တော်ပြကြည့်ပါလားဟိုနောက်တစ်လားလောက်ဆိုလို့ရှိရင်ပြန်လာခဲ့လေကျွန်တော်စမ်းပေးမယ်နော်ဟုတ်အဲ့ကြရင်သိကြမယ်ပေါ့ဟုတ်ကဲ့အဲ့ဒါဆိုငါသိကြလာခဲ့မယ်နော်သိချစမ်းပေးရမယ်နော်စမ်းပေးမှာပေါ့ငါယောက်ျားပြန်လာရင်လေငါယောက်ျားဝမ်းသာတရားပြောချင်လို့ပါဟဲ့ဟုတ်ကဲ့သိကြမယ်နော်သိကြပါသိကြဟုတ်မယ်ဟာကိုရွှေအဲ့ဒါစိတ်ယောဂတစ်မျိုးပဲနော်ကလေးအရန်လိုချင်ပြီးတော့မရတဲ့လူတွေမှာအဲ့လိုယောဂမျိုးဖြစ်တတ်တယ်ဗျာအေးမိမရေမိမငါပြန်လာပြီကွာမိမရငါပြန်လာပြီဟဲ့ကောဖေးရှင်ပြန်လာပြီဟလားလေငါတက်လိုက်တာရှင်အိပ်ဖေးချက်ကိုအော်အေးပါကွာကောဖေးရှင်ကိုလေခီးအောင်မဆိုင်လို့ဝမ်းသာစရာပြောရအောင်မယ်ဝမ်းသာတာစကားဟုတ်တယ်ဒီဘာမျိုးလဲမိမရေရှင်လေခလေးဖေးဖြစ်ပြီရှင်ဘာငါကလေးဖေးဖြစ်ပြီဟုတ်တယ်တော့မိမရေကွာအတားတင်တယ်မဟိုဒီအသက်ရွယ်ကြီးရောက်မှာကွာမင်းကလေးရတယ်ဆိုတာဖြစ်နိုင်မှာမလားကွာဟုတ်ပါတယ်တော့ကျုပ်လေးချစ်ဖို့ပြပြီးပြီတော့ तू ကတော့ပြောသေးတယ်မတင်တော့လေကြီးမကံပေါ်တယ်တဲ့ချစ်ဖို့နဲ့ပြတော့သေးကြတယ်နော်ဟောသေးကြပါတယ်တော့ဒါတဲ့ကိုဝင်ကဘယ်နှလားရှိပြီतू ကတော့ပြောတာဟို2လကျော်3လတဲ့2လကျော်3လဝါသာတရားပဲမိပါရဟမ်နင်းသမောဟိုငါခေးထွက်တော်တာက6လနိကိုက2လကျော်3လနင်းသမောငါများနားမရှင်းလို့ထပ်ပြောသားမအောင်ဘယ်နှလားဟောရှင်ရလဲ2လကျော်3လပါဆိုမှာပဲငါခေးထွက်တော်တာ6လနိကိုက2လကျော်3လဆိုတော့ဒီကိုကလေဦးထားတာပဲဖြစ်ရမယ်ရှင်နော်ဒါလေဦးတာမဟုတ်လူဦးတာလုံးဝမဖြစ်နိုင်ဘူးငါခီးတော်တော်6လနေ့ကောင်က2လကျော်3လဆိုတော့ဒီကောင်ကငါနဲ့လုံးဝမဖြစ်နိုင်ဘူးနေတခြားယောက်ျားနဲ့ဖောက်ပြန်ထားတဲ့ကောင်ပဲဖြစ်ရမယ်ကိုဖေးဘာလို့ရှင်ကြောက်တိုက်ကောင်မဆောင်းရနဲ့နော်ဆောင်းရတယ်ကအဆန်းတိုင်းပြောနေတာငါကောင်ကလုံးဝမဖြစ်နိုင်ဘူးခီးထွက်တာ6လနေ့ကောင်က2လကျော်3လဆိုငါကောင်ကလုံးဝမဖြစ်နိုင်ဘူးဟဲ့အဲ့တော့ရှက်ဘာဖြစ်ဖြစ်လဲဘာဖြစ်ရမှာဥက္ကဋ္ဌအိမ်မှာသွားရှင်းမယ်ကြောက်ကလည်းရှင်းမယ်လာလိုက်ခဲ့ခုကြောက်တိုက်ကောင်အထိတိုင်းမခံနိုင်ဘူးဒီကိစ္စတော်တော်စဉ်းစားခဲ့တဲ့ကိစ္စပဲမတင်နင့်ကောင်ကဘယ်နှလားဟို2လကျော်3လမဖေးမင်းခီးထွက်တာဘယ်နှလားလဲ6လခီးထွက်တာ6လနင့်ကောင်က2လကျော်3လဟာဒီကိစ္စတစ်ခုခုတော့တစ်ခုခုပဲနော်ဟုတ်တယ်အဲ့ဒါတစ်ခုတော့တစ်ခုခုပဲမတည့်ဒီငါ့ကိုမှန်မှန်ပြောစမ်းငါမရှိတော့အိမ်ကိုဘယ်သူလာသေးလဲအလားများတာတော့ဥက္ခရာကြီးပဲဘာဒါဆိုခမရပေါ့ငါတနေ့တစ်ခါပဲလာတာတနေ့တစ်ခါလာပို့စိုးတာဗောဗျာအဲ့ဒီကအခုရှင်းဗျာဒီရှင်းလေငါမဟုတ်ဘူးနော်ဘုရားပဲကြားပဲငါမဟုတ်ဘူးနော်ဒီရှင်းဟုတ်တယ်ဘာဟုတ်လားလေဟုတ်တယ်ဩဒီမနေပါဘူးဥက္ခရာကြီးမဟုတ်ဘူးလို့ပြောတာ तू ကလေငငယ်တော့ကြောက်ကိုကြိုက်ခဲ့တာလို့အသားမဲလို့သူ့ကိုကြောက်ကကြိုက်ခဲ့တာမဟုတ်ရှုပ်ဝယ်ယူခဲ့တာကဲအဲ့ဒါဆိုငါမဟုတ်တာသိကြသွားပြီနော်မဖေးကဲဟုတ်ပါပြီထားပါတော့ဥက္ကဋ္ဌကြီးမဟုတ်ဘူးဆိုတာသိပြီအဲ့တော့နောက်ထပ်ဘယ်သူလာသေးလဲပြောလက်ပွားသူမူးပြီးတော့ရောက်လာတာဟဲ့မတည့်ညီဘာရှောက်ပြောနေရလဲငါသားလေးတော့မဟုတ်တယ်ရှောက်မဆွတ်ဆဲပါနဲ့အေးညီနေဟုတ်ပါတယ်ကွာငါသားကတော့ဒီအမေရွယ်တော်ရွယ်မကြံစီပါဘူးအေးလေဩနေပါဦးကျုပ်စကားမပြီးသေးပါဘူးထွန်းလာနဲ့လှထွန်းလဲလာတယ်ဟိုဒိုးလုံးလဲလာတယ်ဟိုတန်ချောင်းလဲလာတယ်ဟိုကပ်ပြာကြီးတော့ပါသေးတယ်မတည့်ဒီတော်တောင်းကြတာပဲနော်ငါမရှိတော့တရောအလုံးနဲ့နေဖြစ်ချင်တဲ့တိုင်းဖြစ်နေတယ်ပေါ့ဟဲ့ဒါတော့မှဒီကိုငါကိုလို့နေပြောနေသေးတယ်နော်ရှင်ဘာစကားကြီးပြောနေတာတော့ဟာမင်းမတီလာလုံးလာတယ်ဆိုရှင်မရှိတော့လေကျုပ်ကအလကားမနေလို့ကုံစုံဆိုင်ဖွင့်ထားတော့တရွာလုံးကကျုပ်ရှိကိုဈေးလာဝယ်တာအဲ့ဒါကိုပြောတာတရွာလုံးကဈေးလာဝယ်တာကိုပြောတာလားဟုတ်တယ်ဒါဆိုဒီကုံကဘယ်လိုနဲ့ရတာကိုဖေးရှင်လည်းမရောက်ကျုပ်ကဘယ်လိုလဲရမှာတော့ငါကုံကဘယ်လိုပြောနေလဲရှင်တော့ကျုပ်တိတ်ကောင်မဆော်လာနဲ့နော်ရှင်တော့ဘာနဲ့ပြောနေတာဥက္ကဋ္ဌကြီးဘာဖြစ်နေကြတော့ဗျာဒီမှာကွာမတ်တင်ကိုကိစ္စခေါင်းခဲနေတာကွာဟာမတ်တင်ကိုကိစ္စအေးလေမဟုတ်တာမတ်တင်မှာဘာကုံဝင်းမှမရှိပါဘူးဟဲ့ဗျာဟုတ်တယ်လေ
ဟိုနေ့ကစေကလာပြတယ်ကမတ်တင်မှာကိုဝင်မရှိဘူးဆိုတော့ကျွန်တော်သိတယ်လေထင်အောင်ထင်မှားဖြစ်နေတာမတ်တင်ကကလေးရန်လိုချင်နေရတယ်ဗျာအဲ့ဒါဘေးရင်ဆရာကိုသွားမေးတော့ဘေးရင်ဆရာလည်းသူစိတ်ချမ်းသာအောင်ရှောက်ပြောလိုက်နေတယ်တူပါတယ်အဲ့ဒီမှာကိုဝင်ရှိနေပါတယ်ဆိုပြီးတထေးချကိုယုံသွားတာဒီကြားထဲအုံးစိန်တို့စိတ်အုံးတို့ရွှေကြီးတို့ကလည်းကလေးမွေးရတော့သူကလည်းကလေးရန်လိုချင်ပြီးတော့ထင်အောင်ထင်မှားဖြစ်နေတာမတ်တင်အမေကဘာကိုဝင်မှမရှိဘူးနော်ရှောက်ထင်နေနဲ့ကဲကြားတယ်နော် ဟုတ်ကဲ့ကြားပါတယ်မိမကိုမှားသွားတယ်ကွာနော် အဖေအခုမင်းလည်းပြန်ရောက်လာပြီနော်အဲ့တော့ तू တအားလိုချင်နေတဲ့ကိစ္စမင်းရအောင်လုပ်ပေးလိုက် ဟုတ်ကဲ့ နော်မင်းမလုပ်ရင်ငါလုပ်မှာပြန်မင်းရောငါလုပ်မယ်ပြောတာသွားတော့ ဟုတ်ကဲ့ကဲရမိမနော် ဒါပဲဆန်လည်းတော့ပဲနော် ဟုတ်ကဲ့ စီ90တန်း ဟုတ်ကဲ့ လောင်းမယ်ဘာလာဝယ်ရလဲ စီလာဝယ်တာ နင်းယောက်ျားရွှေကြီးကိုမွေးပေးလိုက်လို့နင်းစိတ်ကောက်ပြီးအိမ်ပေါ်ဆင်းသွားရဆို အဲ့နင်းကိစ္စဘာပါလို့လဲ ငါနင်းကိုနားလဲစေချင်တာပါဟာချစ်ပွဲကိုတရွာလုံးကဘိုက်ကြီးတဲ့ရအားကိုးနေရအလေ နေမောင်နင်းကငါတို့လင်မယားကြဘာဖြစ်လို့ဝင်ပါနေရလဲဘာဖြစ်လို့ငါယောက်ျားရှက်နေရှင်းနေလိုက်လို့ပေးနေရလဲ ဟာရှင်းနေလိုက်တာမဟုတ်ပါဘူးဟဲ့ဟိုငါဒီတိုင်းပြောပြပေးရပါဒါကလေဂုံယူရမယ့်ကိစ္စလေချစ်ပွဲသားငါယောက်ျားဆိုငါဂုံယူမှာဟာ ဘာပြောတယ်နင်းကလက်လွတ်လိုက်ရတဲ့ရေးစားဟောင်းခုမှပြန်လို့ချင်းနေရလားတခြားသူနဲ့ရပြီဖိုက်တောင်ကြီးပြီကမှာ လှအောင်မယ်နင်အဲ့လိုတော့မပြောနဲ့နော်ချစ်ပွဲလို့ရက်ကောတရွာလုံးကချီးကျူးနေကြတာဟာ အဲ့ဒီထဲမှာငါမပါဘူးငါကလေငါယောက်ျားကိုဘယ်မိန်းမထိရတွေ့ရမကြိုက်ဘူးအထူးသဖြင့်နေနေပေါ့ ငါဘာဖြစ်နေလို့လဲ နင်ကငါယောက်ျားရဲ့ရေးစားဟောင်းလေပြီးတော့လေနင်းပုံစံလက်လွတ်လိုက်ရတဲ့ရေးစားဟောင်းအခုမှကောင်းမှန်းသိလို့ပြန်လို့ချင်နေတဲ့ပုံပေါ်လို့ လှအောင်မယ်နင်စကားလွန်မလာနဲ့နော်ချစ်ပွဲကိုမရလို့ငါဝမ်းနဲ့ချိန်ဝမ်းနဲ့မယ်ဒါမဲ့နင့်စီကဘယ်တော့မှပြန်မလူဘူး လွတ်လို့လည်းမရပါဘူးဘာလဲနင်ကငါယောက်ျားမွေးပေးတာကိုခန့်ချင်နေရလားစိတ်ကူးရှင်မနေနဲ့ငါယောက်ျားကလေနင်ကိုဘယ်တော့မှမွေးပေးမှာမဟုတ်ဘူး ဟုတ်ပါမလားချစ်ပွဲကလေငါ့ကိုမွေးပေးမယ်လို့ဂတိပေးပြီးသွားပြီ ဘာပြောရဲဟဲ့နင်ငါယောက်ျားကိုဘလို့မျက်ရည်ကန်ထိုးပြီးမြှူဆွဲလိုက်တာလဲ အမလေးဘာမှမြူဆွဲစရာမလိုချစ်ပွဲကစိတ်ထားကောင်းပြီးသားနင့်လို့လေစိတ်နှုတ်ပြီးကောက်တက်ကွေးတက်တဲ့မိန်းမနဲ့တန်အောင်မတန် ဟဲ့ငါကောက်တက်ကွေးတက်ပေမဲ့လေနင်လို့သူများယောက်ျားကိုလူချင်တဲ့မိန်းမမဟုတ်ဘူး ငါဘာလို့လူရမှာနင်စကားရင်လွန်မလာနဲ့နော် तू ကငါရီစားဟာငါမလို့ကျွန်တော်နင့်စီရောက်သွားတာ နင်လူမမဝနဲ့နော် ဟန်တော့ကလေ နင်တော့ မိမနှစ်ယောက်ဘာဖြစ်နေကြတာတော့ ဘာမိန်းမနှစ်ယောက်လဲ ဟာမဟုတ်ပါဘူးအိုးမိမတို့ဘာတွေဖြစ်နေကြလဲလို့မေးတာပါ ဒီမိန်းမလေယောက်ျားရှိရသားနဲ့ရှင့်ပြန်လို့ချင်နေလို့ ဟာမိမရေဘယ်လိုပြောရတာတော့မအားနာစရာကြီးကဲမမြကလည်းကိုဝင်အရင်ပါကြီးနေနော်ဟိုကိုကပဲ never စိတ်လျှော့ပြီးသိခံလိုက်ပါမိမရေ ရှင်ရေးစားဟောင်းဗတ်လိုက်နေရလားကျမရှင့်မိန်းမပါရှင် ဩဟုတ်ပါတယ်မိမရေကိုအမြင်မတော်လို့ပြောနေတာပါဟုတ်ကဲ့စိတ်လျှော့လိုက်နော်မြနင်ကလည်းငါမိမမှားတာရှင်သိခံလိုက်ပါနော်ငါမိမအဲ့လိုပဲအရန်တဝင်တိုတတ်တာ ကိုချစ်ပွဲရှင်ရေးစားဟောင်းရှိမှာကျမကိုရှက်ခွဲနေရလား မဟုတ်ပါဘူး တော်ပြီကျမရှင်နဲ့မပေါင်းနိုင်တော့ဒီတစ်ခါတော့အပြတ်ပဲ ဟောမိမရေအဲ့လိုမလုပ်ပါနဲ့ဟာနေပါဦးဘယ်လိုဖြစ်လို့လဲ ကျမလက်ကိုမစွဲနဲ့ရှင်ရေးစားဟောင်းနေပဲနေခဲ့လိုက်တော့ လောင်းမယ်မိမဟိုကိုဝင်ကြီးဆိုင်နော် ဆရာလေး ကြာ ခဏနေပါဦးဆရာလေးရဲ့ဆရာလေးမျက်နှာလည်းမကောင်းပါလားဘာလဲအော်လှအောင်မဲ့အိမ်ဘဝနေဆင်းသွားပြန်ပြီထင်တယ် ဟုတ်တယ်ကြီးရော ဆရာလေးရဲ့အလိုတယောက်ထဲအထီးကျန်နဲ့ဝေဒနာမျိုးကျွန်မလည်းခံစားမှုပါတယ်ဆရာလေးကတော့အိမ်မြောင်အမိပြတ်ခံစားနေရတယ်အဲ့လိုပဲကျွန်မလည်းအိမ်မြောင်အမိပြတ်တယ်လို့ခံစားနေရပါတယ်ယောက်ျားကလည်းစောစောစီစီတေးသွားအာကိုစရာကလေးတွေကလည်းတယောက်မှမရှိကျမကိုလှုပ်ပေးကင်ပေးမဲ့သူ
ယောက်မှမရှိဘူးဆရာလေးရဲ့ပြောရင်းနဲ့တော့ဝမ်းနေတယ်သိလားတကယ်ဝမ်းနေတယ်သိလား ကြီးတော်ရဲ့ကျုပ်ကကျုပ်တော့စိတ်ညစ်နေပါတယ်ဆိုကမှကြီးတော်ကပဲစိတ်ညောင်ထပ်ထုတ်နေပြန်ပြီ ဩဆရာလေးရဲ့အထီးကျန်တဲ့လူချင်းချင်းဖလဲတဲ့သဘောပါကျမပြောတာဩဆရာလေးခဏလေးပြေတော့လေးဆရာလေးကိုလေအကူညီလေးတစ်ခုတောင်းမယ်ရမလားဘာလို့ဆိုဆရာလေးကလေတရွာလုံးမှာရှိတဲ့ဟိုမိန်းကလေးတွေအကုန်လုံးကူညီတယ်လေဟုတ်တယ်မလားကျုပ်ကလည်းမိန်းမသားလေအဲ့တော့ဆရာလေးကူညီနိုင်မယ်လို့ထင်တယ်ကျုပ်ကိုကူညီပေးပါလား အော်ကြီးတော်ဟိုကျုပ်ဘာကူညီပေးရမလဲ ကျုပ်လေကျုပ်ဟိုယောက်ျားလိုချင်လို့ ဟမ်လက်စော်ဖေး မလေးဆရာလေးအဲ့လိုကြီးလေလက်ဖြန့်သွားကြမလို့ပါဘူးတော့အော်သိပြီဆရာလေးအထင်မှားသွားပြီကျုပ်ကဆရာလေးကိုယူမယ်လို့မပြောပါဘူးနော်ကျုပ်ကြိုက်တဲ့အစင်ထဲမှာလည်းဆရာလေးပုံမပါဘူး ဟိုကျွန်တော်မလို့ချင်ဘူးဆိုတော့ဟိုကိုရှိကိုလိုချင်တာများလား မဟုတ်တော့ဆရာလေးဒီအစင်တော်မှကျုပ်ကမကြိုက်တာဒီလိုရွတ်တဲ့နေမှာကျုပ်ကဘိုးလို့ဝေးတဲ့အဖေးပါကွာ ကြီးတော့ကြောက်ကလည်းလေနေတိုင်းရေကြီးနေမယ်ကိစ္စမျိုးစိတ်ဝင်စားပါဘူးချစ်ခွဲဒီကိစ္စတွေကိုငါဆွဲမထည့်ပါနဲ့ကွာငါတယောက်တည်းနေနေတာကောင်းပါတယ်လို့ အဲ့တော့သားပါနင်းယုံနေနဲ့တို့ရင်တော့ဘယ်ရောက်သွားမှမသိပါဘူးဘယ်ရောက်သွားပြီတော့အော်ယောက်ျားယူမယ်ကိစ္စဆရာလေးအဲ့ကျုပ်ဟိုယောက်ျားလိုချင်တယ်တော့ထပ်လိုချင်တယ်အဲ့ဒါရနိုင်လားလို့အဓိကအချက်လေးရှိသေးတယ်ကျုပ်ကလေးလိုချင်တယ်အဲ့ဒါရနိုင်လား ကြီးတော်ကလေးလည်းလိုချင်သေးတယ် အေးလေ အော် သိပြီဆရာလေးသိပြီကျုပ်ကိုဆရာလေးကအမြင်နဲ့ဆုံးဖြတ်တာလားဒီမှာဆရာလေးကျုပ်ကအသက်ကြီးပြီမဲ့မပြည့်စည်သေးဘူးနော်ဒီမှာအလက်ကြီးရှိသေးတယ်ဆရာလေးဒီမှာဆရာလေးကလည်း အမဟုတ်တော့ဟုတ်ပါတယ်ဟိုအသက်ကြီးမှကံပေါ်တာမျိုးလဲဖြစ်တတ်ပါတယ် အေးဆရာလေးအဲ့ဒါကျုပ်ကအဲ့လိုအသက်ကြီးမှအဲ့လိုကန်ကြီးပေါ်ကျင်တာအဲ့ရနိုင်လား ကြီးတော်ကကလေးလိုချင်တယ်ဆိုတော့ဟိုအသက်ကောဘယ်လောက်ရှိပြီလဲ အသက်ကျုပ်အသက် ဟုတ် နေအောင်တော့လာမဲ့နေုံလာစမ်း3ရက်နေ့ဆိုလို့ရှိရင်ကျုပ်60တင်းပြည့်ပြီ 60 အေး အသက်60ပြည့်တာကိုကလေးကလိုချင်သေးတယ် ဟုတ်တယ်လေတော့ဘာဖြစ်လို့တော့ ဒုက္ခပဲ ဘာဖြစ်လို့တော့ကြားနိုင်လား အော်ကြီးတော်ကကလေးလိုချင်တယ်ဟလား အေး အိမ်မှာဖျားစင်ရှိလား ရှိတာဗောကျုပ်ဗုဒ္ဓဘာသာအမလေးညာတိုင်းဖျားစင်ကိုတယ် ဆူတောင်း ဆရာလေးအဲ့လိုစွတ်တောင်းပြည့်တယ်လား ပြည့်တဲ့အချိန်ကျရင်ကျုပ်စီလာခဲ့နော်ကျုပ်မွေးပေးမယ်ဟုတ်ပြီလား ဆရာလေးမညာရဘူးနော်ကျုပ်လေးစွတ်တောင်းလို့လေအဲ့လိုကံပေါ်ခဲ့ပြီဆိုလို့ဆရာလေးအာကူညီရမှာတော့တော်ဘာဆိုးနေဖြစ်စင်မဟုတ်တာတွေပဲလာပြောနေလာ တကယ်ပြောတာနော်ဒါကြရဲ့စွတ်တောင်းပြီ ငါ့ကိုဘာပြောမလို့လဲရွှေကြီးလောင်းမယ်ငါတို့ကလေးမွေးပေးလို့ချစ်ဖွယ်ကိုထင်မလွဲပါနဲ့ဟာငါတို့မှာဆီယာမတော်ဘောလာမရှိတော့သူ့ပဲအားကိုးနေရတာဟာသူ့ကြောင့်လေငါရောအုံးစိန်ရောစိန်အောင်ရောမပွေးပါကလေးမွေးနိုင်တာလေဟာ အဲ့ဒါတော့ငါလည်းသိပါတယ် तू ကလေရွာအပေါ်မှာရောနင်တို့အပေါ်မှာရောစေနာထငါနားလဲပါတယ်ငါကပဲသူ့အချစ်လွန်ပြီးတဝင်တူနေမိတာပါဒါပေမဲ့လေမြမြကိုမွေးပေးမှာတော့ငါလုံးဝလက်မခံနိုင်ဘူး မြက်မြကဘာဖြစ်လို့လဲလောင်းမယ် မြမြကသူ့ရဲ့ငယ်ကြီးစားလေမြမြကိုကလေးမွေးပေးတာငါဘယ်လိုလုပ်ပြီးကြည့်နေနိုင်မှာလဲ လောင်းမယ်မြက်မြကလည်းငါတို့လိုပါပဲငါတို့နားလဲပေးတယ်လို့ပဲနင်တို့နားလဲပေးလိုက်ပါဟာ လုံးဝမရဘူးကိုချစ်ဖွယ်ရလဲလေမြမြကိုမမွေးပေးပါဘူးဆိုပြီးတော့ငါ့ကိုဂတိပေးထားတယ် ချစ်ဖွယ်မှာမွေးမပေးဘူးဆိုရင်မြက်မြတော့ဒုက္ခရောက်ကုန်မှာပါပဲ သူ့ယောက်ျားလက်ပွားရှိတာပဲအဆင်ပြေအောင်စီစဉ်ပေးမှာပေါ့ငါကတော့လေလုံးဝလက်မခံပေးနိုင်ဘူး စိတ်ညစ်လို့ရက်ကိုတောက်တယ်ရဲတောက်တော့စိတ်ညစ်တယ်လက်ဘွားကောင်းတွေမူးလို့ချာချာလဲဟာဟဲ့လက်ဘွားဒီကောင်လုံးကမေးဖေးငါဟာမေး ဘာတွေဖြစ်နေလဲကွာဟဲ့စောစောစီးစီးရွကြမှုကြောင့်ねမင်းဦးဖျားပြန်လား ဟိုဘက်ရောပါဗျာမြမကလေးမွေးဖို့လက်သက်သွားချတာမတွေ့ပါဘူးဗျာစိတ်ညစ်ပြီးပြန်လာတာဗျာ အေးဘေးကစိတ်ကြည့်ပြီးပြန်လာမင်းများများဟိုမှာလိုက်နာလို့ဘလို့မှမနေနိုင်လို့ချစ်ဖွယ်တဲ့မွေးဖို့ဆိုပြီးငါကြမ်းပါရေးဌာနကိုငါလွတ်လိုက်ပြီ ချစ်ဖွယ်တဲ့မွေးဖို့ ဟုတ်တယ် ဟာဒီကောင်လည်းမမွေးရလို့ပြောတာလေဗျာ မမွေးလို့မရဘူးလေကွာဟိုမှာခလေးကထွက်တော့မယ်ငါဘာမှမလုပ်တတ်ဘူး ဟာမရဘူးကျုပ်လည်းမခံနိုင်ဘူးဒီကောင်လည်းမမွေးရလို့ကျုပ်ပြောထားပြီးတော့ကျုပ်လည်းတွေ့တယ် ဟာမဟုတ်လေကွာဟဲ့လက်ဘွား လောင်းမယ် ဘာလဲကြီးရော နင်ယောက်ျားချစ်ဖွယ်လေချစ်ဖွယ်ဟိုပါ
ကိုချစ်ဖွယ်ဘာဖြစ်လို့လဲဩဘာဖြစ်ရမှာတော့နေ့ယောက်ျားချစ်ဖွယ်လေးကျမ်းမာရေးဆေးပေးကမ်းမှာမြမြကိုအခုမွေးပေးတော့မလို့တဲ့ရှင်အေးကိုချစ်ဖွယ်ကမြမြကိုမွေးပေးတော့မလို့ဟုတ်ပါတယ်ဆိုဟုတ်ရလားကြီးရောရဲ့ဟုတ်တယ်မလားဟုတ်နေတော့နေသေးကျုပ်တော့ပြောထားတာမှာဒီကရအောင်မွေးမယ်ပေါ့တွေ့မယ်ဒီကျုပ်နဲ့တွေ့မယ်ဟုတ်တော့ငါဒါလေးသတင်းပေးတာကို तू ကဘာဖြစ်လို့စိတ်ဆိုးသွားအေးပါငါရှိတယ်အကြောင်းနဲ့ကြားလားဖြည်းဖြည်းညစ်နော်ဖြည်းဖြည်းညစ်ဖြည်းဖြည်းညစ်နော်အတက်ကမမှန်ရှူနော်အတက်ကမမှန်ရှူနော်ချစ်ပါရောက်ချစ်ပါရောက်ချစ်ပါမမေတော့ဘွေးရချစ်ပါဘွေးရချစ်ပါဘွေးရဘာဖြစ်လဲချစ်ပါဖိနေတော့ဘာမှမဟုတ်ဘူးလေတော့ချစ်ပါတော့ချစ်နောက်ပါတဲ့အခုနေမိမကိုချစ်ပါဝေးပေးပါလားမဟဲ့ဟာမရဘူးရမမွေးရ哎呦，不要！找你妈做狗嘛，回来！不要！哎呀，什么？谁叫的嘛？谁叫的嘛？不要！你妈变了！没你妈，没人对了，对面的 CKB 没得了，是吗？没妈都路线票了，票。没得了，没得了，没得了！哎，我找你妈，不要！不要！老婆，阿公ချိန်မှာမြမြလေချစ်ခွဲရေးစားမဟုတ်တော့ဘူးနေ့မိမဖြစ်နေပြီဒီရေးသွေးလေးဝင်းပေးတယ်လက်တယ်别别把木头挖皮啊！哎，我叫爱搞那么稳的讲，背，哎呀，来来，路线票过来。别，老妹你ကတော့ဘလို့လုပ်တာလဲအဲ့မှာကြီးရတာငြိမ်သွားမှာပေါ့မဟုတ်မြမြဘလို့မွေးမှာလဲကိုရွှေသူ့ကိုကုပေးလိုက်ကျမကိုချစ်ဖွယ်သွားကုလိုက်အောင်不能讲没？老的哇！ညကိုချစ်ဖွယ်ဟာမိမငါမွေးမပေးရသေးဘူးနော်ရှင်လုံးဆရာရှိရလောက်ပါကျမကရှင်ကိုကူညီဖို့လာတာဟမ်ရှင်လုံးဆရာရှိရလောက်ပါဆိုမင်းအားတက်ထားနော်အသက်ကိုပုံမှန်ရှူရှင်ဘာလုပ်နေရလဲအခုမွေးဖို့လာတာပါဆိုလို့လေအေးပါကဲမြတ်ကြီးငါမိမကလည်းအားပေးနေပြီဆိုတော့နှုတ်ကရှက်မွေးပေးမယ်နော်ကဲထူးထောင်လားလာအပိတာညစ်တော့ဟာအပိတာညစ်တော့ဟုတ်ပြီလားညစ်တာအားနေအားနေကဲမြတ်ညစ်တာနော်ဖြည်းဖြည်းညစ်တာဝေးတော့ညစ်တာဒီတော့တော့မှမညစ်တာဒီမဘောက်ပြီဒီမဘောက်လို့ခလေးလိုက်ရတော့မိမဘယ်လိုလဲကူညစ်ပဲညစ်တာရတော့ရတော့ညစ်ခေါ်ရဆေးရပြီဟဲ့မွေးပြီလောင်းမေသမီးလေးမွေးတာဒီဦးလေးအဲ့ဒါငါတော်လို့ရလားမရလေမားနေတယ်လေကျောက်သားတော်လို့ဟေးကျွန်တော်တော့ကြည့်လို့ရလားကြည့်ပါရမင်းနမီးရဲ့ချစ်စရာလေးသိလားဟုတ်စီတန်ရှင်းလေးလုပ်ပေးပါဟုတ်တယ်ဒီမှာလက်ချစ်ကိုကောင်းတာပဲသမီးလေးဘာလဲလမ်းနေရလဲကိုတကြီးလို့ဆိုဟိုမှာအမရေတော့သိခိုင်းတာအကြီးတဲ့နေရတော့လာမန်းနေပြီဖေးမကြည့်ပါဦးဗျာကျုပ်တော်ရဲ့အေးပြန်လာပါကွာအေးချစ်စရာလေးကျုပ်ကငါနဲ့တူတာပါတို့ရငါနဲ့တူတာမကြည့်ရမ်းလို့ပါလေရမ်းလို့ဖြည်းတော်မလွယ်ဘူးကြီးတော့ကြီးအချောကျုပ်ငါတောင်းပန်ပါတယ်ကွာငါ့ကိုခွဲလို့ပါငါမှားသွားပါတယ်ကွာနော်ထားပါတကယ်ချင်းရာထားစမ်းပါမင်းကလေတောင်းပန်စရာမလိုပါဘူးကွာမင်းတို့ငါတို့ဆိုတာတရားရဲသားတွေပဲနော်ပြီးတော့ငယ်တငယ်ချင်းတွေမင်းငါပေါ်မှာအထင်မမှားဘူးဆိုရင်ပဲငါကျင်းတတ်ပါပြီတကယ်ချင်းနော်အေးပါကွာငါကျေးဇူးအများကြီးတင်ပါတယ်ကွာမင်းပါအေးပါဘာပဲပြောကျုပ်ယောက်ျားဒီရွာမှာအတော်ဆုံးမဟုတ်တယ်မလားဟုတ်ပါတယ်ခင်ဗျာလက်သက်ချစ်ဖွယ်လက်သက်ချစ်ဖွယ်အတော်ဆုံးပဲ
မှားနေပြီအုတ်ကြီးဒီကောင်မတော်ဘူးနော်ဒီကောင်ကသူများမိန်းမတွေရဲ့ကလေးကလိုက်မွေးပေးနေတာသူ့မှာကလေးမရှိသေးဘူးအဲ့တော့ချစ်ပွဲမင်းတော်ကြောင်တက်တည်ပြတဲ့အနေနဲ့လှအောင်မယ်ကိုဗိုက်ကြီးအောင်လုပ်ပြဟေ့ငါတို့ကမယူခြင်းသေးလို့မယူတာနော်ယူခြင်းတို့ကတော့အခုယူခုရတယ်ဗျာ တို့ပါလက်ပြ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  ဆရာမလေးပြန်လာပြီဆရာမလေးပြန်လာပြီဆရာမလေးဆရာမလေးဝမ်းသာလိုက်တာဆရာမလေးပြန်လာပြီနော်ပြန်လာပြီနော်အော်မဟုတ်ပါဘူးဟိုငါဝမ်းသာတော့ဗာမိမရေဟိုဒါမဲ့ဆရာမလေးအရင်ရက်ဆက်တယ်ဗျာကျွန်တော်တို့မိန်းမတွေမွေးပြီးတဲ့အချိန်မှာပြန်လာရတယ်လို့ဗျာ ချစ်ဖွယ်နဲ့မွေးတာအဆင်မပြေလို့လား အော်အစင်ပြေတယ်အစင်ပြေတယ်မလေးအစင်ပြေတဲ့တော့လွန်နေသေးတယ် ဒါဆိုဘာလို့လဲ ။အော်ဘာဖြစ်ရမှာလဲဆရာမလေးရဲ့ချစ်ပွေကြီးကမွေးတာတော်ပါတယ်ဗျာ။ကျုပ်တို့အမြင်ပြုံးစီနေကြည့်တော့မခံနိုင်တာဗျာ ဟုတ်တယ်ဗျာကျုပ်တို့မိန်းမတွေကိုသူ့လက်ထွက်ဆိုပြီးကြည်နေတဲ့အကြည့်ဟာကလိကလိနဲ့အတော်ခါခတ်တယ်ဗျာ အစိုးဆုံးပါလေဖြစ်စဉ်ကိုကြည်မွေးတာအစိုးဆုံးပဲဗျာ ။ဆရာလေးဟမ်အုံကိုရခလေးမွေးဘူးတာဆရာလေးကိုပြစ်ထောင်လာခေါ်တော့ဆရာလေးရဲ့ ဟေးလေကျွဲမတော့မဟုတ်ပါဘူးနော် ။ဟာကျွန်တော်မွေးပါဆရာလေးရဲ့အခုကလူမွေးမှာဆရာလေးရဲ့ မိမငါဘာလုပ်ရမလဲ မစင်စားနဲ့လှုပ်လိုက်ယောက်ျား လာပါပြီလက်တဲ့ရှက်တယ်လို့မပြောပါနဲ့ကွယ်ရက်ကလေးကကလေးတွေမွေးပေးနေလာပါပြီလက်တဲ့ရှက်တယ်လို့မပြောပါနဲ့ကွယ်ရက်ကလေးကကလေးတွေမွေး